မေတ္တာနိတာကရောလောကီဓမ္မာဘာတုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံဒုပုတိတာပစ္စာလောကီတတဝါလီလီခုမိပောလလောကတကဘာတွင်၌မေတ္တာနိတာကရောမေတ္တာယေလူဖွေးဖြူပါဝင်ဝီလာမင်းကြီးသည်ဓမ္မာတတဝါတို့တွင်အေးမြစေဖို့ရွံ့ပအတ္တရီကောင်းမွန်စွာဒုက္ခံကရောသူလေဝန္တာငါလေဝံမြောက်နှလုံးစိတ်ဝန္လန်းလာယခုချမ်းသာကိုပြုလျေဘာတူယံလေကင်းဝေပြီလေမခာယေရဟုရွံ့ပအတ္တရီထွန်ပပါစေတတိမြစ်တာတိတလရံတိဟိမြစ်တာဖွေလျာဧဒဆောင်တိယံဝါတို့သည်မြစ်တာဖွေလျာဧဒဆောင်တိယံဝါတို့ဖြင့်ဖူတိတာပုံပုံလန်းထုံလန်းမလတ်တွေ့တိယကုံတော်ပဇာကဘာယယတိနိများစွာတတဝါပေါင်းတို့သည်ဒုက္ခံဒုကိုစိတ်ဧကဘေးယံကွာ၍ဝန္တာတကားချမ်းသာတော်မူကြပါစေကုန်တည်းတာနာနာနာမြတ်တာဝိဟာရီဓမ္မယုံတော်ကြီးမှာတရားဓမ္မကိုစတင်ဟောခွင့်ရတဲ့အတွေ့မြတ်တာအာတိတမြတ်တာပဌာနကထာလေးနဲ့ဒီနေ့တရားသဘင်ကိုစတင်ပြီးဖွင့်လေရခြင်းပဲဖြစ်ပါလေ။ဒီနေ့မြန်မာတို့ရဲ့နှစ်ကူးတဲ့အချိန်ကလေးပေါ့။ဒီနေ့ဒီအချိန်ကလေးမှာရောက်ရှိနေတဲ့ဒရောကောင်းပေါင်းတို့တွေဟာမိမိတို့ရဲ့ကျိုးစီးပွားကိုလူလားတဲ့ပုဂ္ဂိုလ်တွေလို့ပြောမယ်ဆိုရင်မပြောနိုင်ဘူးလားပြောနိုင်ပါတယ်ခင်ဗျာမိမိတို့ရဲ့ကျိုးစီးပွားကိုလူလားတဲ့အတွက်ကြောင့်လူသားတိုင်းလူသားတိုင်းလွတ်ဖို့ရန်မဖြစ်နိုင်တဲ့လွတ်ဖို့ရန်မကြိုးစားတဲ့အလုပ်တွေကိုလာရောက်ပြီးလုပ်ကင်နေကြတယ်ဒါကြောင့်မိမိတို့ဟာကာမဂုဏ်အယုံတွေကနေရှောင်ခွာပြီးတော့မိမိတို့ရဲ့ဤစုပန်တန်တရာအကျိုးစီးပွားအတွက်လာရောက်ပြီးတော့တရားဓမ္မတွေကိုကျင့်ကြံကြိုးကိုအားထုတ်ကြတယ်တရားဓမ္မတွေကိုလာရောက်ပြီးနာယူကြတယ်ဒါတွေဟာအကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်တွေရဲ့ထုံးပဲဖြစ်ပါလေဟိတော်ဒီနေ့မိမိအကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်တွေကိုအကျိုးရှိတဲ့ရှိအောင်ဝိဇ္ဇဉ်တို့ဘက်ကလည်းထမ်းရွက်ပေးဖို့ထမ်းဆောင်ပေးဖို့ဂူညီပေးဖို့ထောက်ပံ့ပေးဖို့ဒီလိုတာဝန်တွေရှိနေပါလေအကျိုးရှိတဲ့အထောက်ပံ့ဖြစ်စေဖို့ရည်ရွယ်ပြီးတော့ဒီနေ့တရားတစ်ပုဒ်လာဟောပေးတယ်ဒီလိုမျိုးနားလည်ထားလိုက်ကြပါနော်ဟုတ်ပြီဒီနေ့1366ခုတကူးလာဇန်9ရက်နိစန်းတရနေ့မေတ္တာဝိဟာရီသိန်းတော်ကြီးပေါ်၌ဟောကြားတော်မူတဲ့နှလုံးသားရဲ့လိုအပ်ချက်တရားဒေသနာတော်ဒီလိုပဲအမိပေးချစို့လောကမှာလိုအပ်ချက်တွေသိများပါလေလိုအပ်ချက်တွေများစွာထဲကဘယ်လိုအပ်ချက်ကိုဖြည့်ဆည်းခြင်းသည်တကယ့်အရေးကြီးတဲ့ဖြည့်ဆည်းခြင်းဖြစ်တယ်လေဘယ်လိုအပ်ချက်ကိုပံ့ပိုးပေးခြင်းဟာတကယ့်ပံ့ပိုးမှုအဆင့်ဖြစ်မလဲဒါလေးတွေဟာဘဝရရှိလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာသိဖို့လိုတဲ့သိပြီးတော့ကျင့်ဖို့လိုတဲ့အတိတ်တရားတွေဖြစ်ပါလေဒါကြောင့်လိုအပ်ချက်တွေများစွာထဲကမိမိတို့စိတ်ထဲမှာလိုအပ်နေတဲ့လိုအပ်ချက်ကလေးတွေတနည်းမိမိတို့နှလုံးသားမှာလိုအပ်နေတဲ့လိုအပ်ချက်မိမိတို့စိတ်ထဲမှာလိုအပ်နေတဲ့ကွက်လက်ကလေးတစ်ခုဒီနေ့ဖြည့်ပေးမယ်ဒီလိုရည်ရွယ်ထားပါတယ်ဒီတော့
ဒီတရားလေးကိုမဟုတ်ခင်မှာတရားပိုင်ရှင်ဖြစ်တော်မူတဲ့လူသားတို့ရဲ့နှလုံးသားလိုအပ်ချက်တွေကိုအစံကုန်ဖြည့်ဆည်းတော်မူတဲ့မြတ်စွာဘုရားရှင်ကိုအလုံးပဲလက်စေပြထိတ်ပါမူပြီးတော့ရှ िख ူးကတော့လိုက်ကြစို့ဘုဒ္ဓောဘောတာယတိတိတိတံတောယောဓမ္မထာယသာဓမ္မထာယတံတောဓမ္မံဒိနောဝါဒရဏာယသာနိဗ္ဗုဒ္ဓောနိဗ္ဗာနထာယတံလောကဒရဏံနမိလောကတရဏောလောကသုံးပါးဤကိုစားရာတစုဖြစ်တော်မူသောယောနာကိုဗုဒ္ဓနာဂမိရောယတိအစိန်တိယထုတ်ထားခြင်းမြတ်စွာဘုရားသည်ဘုဒ္ဓသစ္စာလေးင်ကိုရောတိုင်းထိုးထင်သိမြင်တော်မူပြီးဖြစ်၍ဘောရာယသာချွတ်တိုက်တာသူဘဘလူတို့ကုတုထင်လင်းတိကြပါစေစင်ချိုးက၎င်းတန်တော်ကုရောကပြင်ရင်ကြည်တော်မူပြီးဖြစ်၍ဓမ္မထာယသာချွတ်တိုက်တာသူဘဘလူတို့ကုတုမယင်းပြင်ကြည်ကြစေခြင်းက၎င်းတံတောကုရောကပင်ကိလေသာဥပုခသိဉ္ဇေတော်မူပြီးဖြစ်၍တမထာယသာချွတ်ထိုက်တာသူဘုဂလူတို့ကုတုမယွင်ကိလေသာကုငြိမ်းကြပါစေခြင်းခါ၎င်းဒိနောဝါတန်တရားနဝံကရကြံကိုကုတံထုတ်ချောက်ကုရောတိုင်းရောက်ပြီးဖြစ်၍ဒါလည်းယင်တရဏာယသာကုရောထတ္တုချွတ်ထိုက်သူတို့နိဗ္ဗူတာဝံမဘေကံတုကုသံထုတ်ချောက်ရောက်ကြပါစေခြင်းချိုးငါ၎င်းနိဗ္ဗူတော်ကိလေသာပြိနိဗ္ဗာန်ဝင်ဆံယုတ်သိကုရောတိုင်းဤငိမ့်တော်မူပြီးဖြစ်၍နိဗ္ဗာနထာယသာကုရောထတ္တုဝိနေလူတို့ဥခသိငိမ့်ကြပါစေခြင်းချိုးငါ၎င်းတမန်နေစဉ်လေးနဲ့ဓမ္မစကုဒိတိတိကရုဏာရှိသာမေတ္တာအားဖြင့်ဟောကြားတော်မူခဲ့ပါ၏လောကသရဏံလောကသုံးပါးဤကိုစားရာတစုဖြစ်တော်မူသောတဏ္ဍကံဗုဒ္ဓနာဂမိရောယတိအစိန်တိယထုထာထုမြတ်စွာဘုရားကိုနမိနမာမိကိုနှုတ်နှလုံးသုံးဆုံးပြောင်းပြောမံကိုလျှော့၍ကတော်မြတ်လို့လက်ဆုံးမူ၍ရှ िख ိုးညောပါဤမြတ်စွာဘုရားမြတ်စွာဘုရားဟေဝမေသူတံဧကံသမယံဘဂဝါတာဝုထိယံဝိဟရတိစေတဝနိယနာထဗိန္ဒိကတာအာရမိနေဖျားတပိတော်အာနန္ဒာတိဣဒံသုတ္တဤတရားဒေသနာတော်ကိုဧဝံဤသို့သူတ္တနာဂမတာဆောင်ထားလိုက်ရပါသည်ရှင်သူမြတ်တို့ဗျာဒီစကားကသံဃာယနာတင်မထေမြတ်တွေကိုအရှင်အာနန္ဒာမထေရမြတ်ကနေလျှောက်ထားနေတဲ့စကားပဲဖြစ်တယ်။ဧဝမေတုတံကနေပြီးတော့ဆိုလိုက်တဲ့စကားရဲ့အနောက်မှာလေးနက်တဲ့အထိပ္ပယ်လေးရှိနေတယ်လို့တန်ဝေကရပွေတွေကလေးပဲများစွာရှိနေကြတယ်။ဧဝမေတုတံဒီစကားကိုလျှောက်ထားတဲ့ပုဂ္ဂိုလ်ကိုကြည့်လိုက်ပဲဆိုရင်ယဟန္တာမထေရမြတ်ကြီးဖြစ်တဲ့အရှင်အာနန္ဒာမတိမြတ်ပေးဖြစ်ပါလေ။တပည့်တော်ဒီစကားကိုမြတ်စွာဘုရားရှင်ထံတော်ကနေပြီးတော့နာဂမထာဆောင်ထားလိုက်ရပါလေရှင်သူမြတ်တို့ဗျာလို့ဒီလိုလျှောက်လိုက်တဲ့စကားဟာတပည့်တော်ဟာဒီတရားကိုမြတ်စွာဘုရားရှင်ထံကနေနာကြားခွင့်ရခဲ့ခြင်းသာဖြစ်ပါလေ။မြတ်စွာဘုရားရှင်ဟာတပည့်တော်ရဲ့ဆရာဖြစ်ပါလေ။တပည့်တော်ဟာမြတ်စွာဘုရားရှင်ရဲ့တပည့်ဖြစ်ပါလေလို့ပြောနေတဲ့စကားပဲဖြစ်တယ်ဒီတရားကိုတပည့်တော်ကိုယ်တိုင်ထိုးထွင်းပြီးတည်ထားတာမဟုတ်ပါဘူ
မြတ်စွာဘုရားရှင်ရဲ့ကျေးဇူးဂုဏ်တော်တွေကြောင့်ဒီတရားကိုတပည့်တော်တိရဆင်းသာဖြစ်ပါလေလို့ပြောဆိုနေတဲ့စကားတွေပဲဖြစ်ကြပါလေ။ဒီစကားကိုအရှင်အနန္ဒာမထေရမြတ်ကနေပြီးတော့တန်ခါယန္နာကျင့်တဲ့အချိန်မှာတန်ခါယန္နာကျင့်မထေရမြတ်တွေကိုရှောက်ထားနေတဲ့စကားပဲဖြစ်တယ်။ဒီနေ့ဦးဇင်းတို့ဒီနေ့အချိန်ခါအထိသာသနာတော်ကြီးထွန်းလင်းတောက်ပနေတယ်ဆိုတာကရှင်အနန္ဒာမထေရမြတ်ရဲ့ကျေးဇူးဂုဏ်တွေလွန်စွာကြီးကြပါလေ။မြတ်စွာဘုရားရှင်ကိုအလိုကျွေးဖြစ်တဲ့ပြုစုလိုကျွေးရတော်မယ်ဆိုတဲ့အခါမှာအလိုကျွေးဖြစ်တဲ့ပြုစုလိုကျွေးခွင့်ကိုမယူခင်ကလေးမှာမြတ်စွာဘုရားရှင်ထံတော်မှာပေစု၄ပါးနဲ့ယူစု၄ပါးကိုတောင်းခင်ပါလေ။ဒီနေရာမှာအဓိကပြောချင်တာကတော့ယူစု၄ပါးတဲ့ကတပါးပါပဲ။မြတ်စွာဘုရားအရတပါးနဲ့ဟောကြားတော်မူခဲ့သောတရားတော်တွေကိုတပြည့်တော်အားပြန်လည်ပြီးတော့ဟောကြားပြီးပို့ရန်မြတ်စွာဘုရားရှင်ကိုအရှင်အနန္ဒမထေရမြတ်ကလည်ပြီးတော့တောင်းခဲ့တာပဲဖြစ်ပါလေ။ဒါဟာယူစုပဲနော်။ဒီယူစု၄ပါးတဲ့ကဒီတောင်းခဲ့တဲ့နောက်ဆုံးအချက်ကိုအကြောင်းပြုပြီးတော့ဒီနေ့သာသနာတော်ကြီးမှာမြတ်စွာဘုရားရှင်ဟောကြားတော်မူခဲ့တဲ့တရားတော်တွေဟာထင်ရှားကျန်ရစ်နေတာပဲဖြစ်ပါလေ။သာသနာတော်ကြီးထွန်းလင်းတောက်ပနေတယ်။သာသနာတော်ကြီးဆက်လက်ပြီးတော့ရှင်သန်နေတယ်ဆိုတာကရန်တာမထေမြတ်ကြီးဖြစ်တဲ့အရှင်အနန္ဒမထေမြတ်ရဲ့ဂုဏ်ကျေးဇူးတွေပေါ်မှာမြည်ပြီးတော့ဖြစ်ပေါ်လာတယ်လို့ဒီနေ့ဉာဏ်တော်ပြည့်တဲ့အပေါင်းဟာနားလည်လိုက်ပြီးတော့ဒီနေ့ဦးဇင်းတို့ဟောမယ်ဆိုတဲ့တရားဟာဦးဇင်းတို့ရဲ့တရားတွေဟောကြဘူးမြတ်စွာဘုရားရှင်ဟောထားတဲ့တရားစကားကိုပြန်လည်ပြီးတော့တဆင့်ဟောကြားနေခြင်းမျှတာဖြစ်ပါလိမ့်နော်ဟုတ်ပြီဧဝံမေတုတံပြီးတဲ့နောက်မှာဧကံတမယံဘဂဝါဆိုပြီးတော့ဒီစကားလေးဆက်ပြီးတော့ရှောက်ထားခဲ့ပါတယ်ဧကံတမယံတဲ့အခါတဘာမှာဆိုပြီးတော့ဒီလိုမျိုးရှောက်ထားပါတယ်နော်အခါတဘာမှာမြတ်စွာဘုရားရှင်ဟာပွင့်ထွန်းတော်မူခဲ့ပါတယ်ပွင့်ထွန်းတော်မူခဲ့ပြီးတော့တရားတော်တွေကိုဟောကြားတော်မူခဲ့တယ်တတဘာတွေအတင်းချေနဲ့ကြည်ပြီးတော့ကြွတန်းရအောင်ကိုတနည်းတတဝါရီအတင်းချေနဲ့ဒုက္ခကတိန်ကင်းခြင်းရာဖြစ်တဲ့နိဗ္ဗာန်ဆိုတဲ့ဟူမာတကံကိုရောက်အောင်ပူဆောင်တော်မူခဲ့တဲ့ဘုရားရှင်ဟာတချိန်ကပွင့်ထွန်းတော်မူခဲ့တယ်ဒီစကားကပြောနေတယ်ဒါပေမဲ့မြတ်စွာဘုရားရှင်လည်းပဲအခုချိန်တော့မရှိတော့ဘူးနှစ်ပေါင်း2500ကျော်လောက်ကလေးကမြတ်စွာဘုရားရှင်လည်းတတဝါတို့ရဲ့ဓမ္မတာအတိုင်းပြိနိဗ္ဗာန်ဆန်ခြင်းဆိုတဲ့ထူးခဲ့တဲ့ဘဝအဆုံးသတ်ခြင်းနဲ့ဆုံးသတ်သွားခဲ့ပြီပေါ့ဒီတော့မြတ်စွာဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်မှာဒီတရားတော်တွေထင်လင်းပြီးကြံရစ်နေတယ်ဒီတရားတွေကိုပြန်လည်ပြီးဟောကြားပေးနေတဲ့တန်ခါတော်တွေလည်းရှိနေတဲ့အချိန်လေးမှာမိမိတို့တွေကဒီတရားတော်တွေကိုသင်ချံချုပ်ကိုအထုပ်ကိုကောင်းတယ်မြတ်စွာဘုရားရှင်ကတော့ငါတို့ဟာဖူးတွေကမရခဲ့ကြဘူးဆုံးတွေကမရခဲ့ကြဘူးသာသနာတော်ကြီးမကွယ်ပခင်ကလေးမှာသာသနာတော်ရဲ့ဆုံးမတွေကိုဟောပြပေးနေတဲ့သူတော်ကောင်းတွေရှိနေသေးတဲ့ကာလမှာရှားခဲ့တဲ့ဘဝလေးကိုရတဲ့အချိန်လေးဂျုံခဲ့တဲ့သာသနာလေးနဲ့ဂျုံတဲ့အခက်ကလေးမှာဒီဆုံးမတွေကိုငါတို့ရဲ့ကိုယ်ပိုင်အသိဉာဏ်တွေအဖြစ်နဲ့ပြောင်းလဲသွားအောင်ချင့်ချံကြိုးကုအားထုတ်မှတော်မယ်ဒီလိုအသိဉာဏ်လေးတွေဖြစ်ဖို့သိကောင်းပါစေ။ခါတော်ဝဋ္ဌိဉာဏ်ဆိုတာကိုကြည့်လိုက်။တော်ဝဋ္ဌိဆိုတဲ့မြို့ကြီးဟာအလွန်တရာကြီးကျယ်ခမ်းနားတဲ့မြင့်မြင့်ကြီးတော်ကြီးပါဒီတော်ဝတိပြီးမှမြတ်စွာဘုရားရှင်တရင်တုံးခဲ့တာဟာပြန်ကြည့်လိုက်လေဆိုရင်25ပါတိုင်တိုင်ကိုတရင်တုံးခဲ့တဲ့နေရာပါအင်မတန်စီကားပြီးတော့သာသနာတော်ထွန်းလင်းတောက်ပခဲ့တဲ့ဘုရားတရားသံဃာဆိုတဲ့ယတနာ၃ပါးရဲ့အရေးပါမိခိုပြီးနေခဲ့ရတယ်တော်ဝတိဒီကြီးလည်းအခုတော့မရှိတော့ဘူးအမှတ်သားဖြစ်တဲ့ဂုံးကမူလေးတစ်ခုပဲခြံရဲတော်လေဒီနေ့သာသနာတော်ကိုချစ်မြတ်လို့တဲ့သာသနာအာဇာနည်ပုဂ္ဂိုလ်လို့ပြောနိုင်တဲ့ဦးဇင်းတို့ရဲ့ကျေးဇူးတော်ရှင်ဖောက်ဆရာတော်ကြီးပြန်လည်ပြီးတော့ဖောက်ထုတ်ပြီးတဲ့အတွက်ပြန်လည်ပြီးတော့ရှင်သန်အောင်ကြိုးစားပြီးတဲ့အတွက်ပြန်လည်ရှင်သန်လာတဲ့သာသနာတော်ကြီးတည်တတ်နေတဲ့ဒီနေ့ဖောက်ရွာကြီးတစ်ချိန်ကျရင်တော်ဝတိပြည်နောက်ကိုပဲလိုက်ကြရမှာမဟုတ်ဘူးလားဟုတ်တယ်တစ်ချိန်မှာဒီဖောက်ရွာကြီးလည်းပျောက်ဆုံးမလားပျောက်သွားမှာပဲ
ရရာနောက်ဆုံးတော့အိစသဘောနဲ့သူ့သဘောသူဆောင်ပြီးတော့ဖြောက်ခွေသွားကြမယ်။ဒါကြောင့်မိမိတို့ဟာသာသနာ့ရဲ့အဆုံးမှာလည်းထင်ရှားရှိနေတယ်။သာသနာပြုပုဂ္ဂိုလ်တွေလည်းထင်ရှားရှိနေသေးတဲ့အခုလိုအချိန်ခါမျိုးလေးတွေကိုလက်လွတ်မခံဖို့သိရည်ကြီးတယ်လို့ဒီတာဝုဋ္ဌိဆိုတဲ့စကားဧကံတမယံဆိုတဲ့စကားကဒီတံဘီကညာလေးကြီးယူပြီးတော့တန်တရားတစ်လျှောက်လုတ်ခဲ့ပြီးဖြစ်တဲ့အလုပ်တွေကိုဒီဘဝမှာတော့ငါတို့မလုပ်ကြတော့ဘဲနဲ့တန်တရားတစ်လျှောက်မှာမြင့်မြင့်လျက်လျော့နဲ့မလုပ်ဘဲနေခဲ့ကြတဲ့တရားဓမ္မအလုပ်ကိုတော့ငါတို့ကြိုးစားပြီးတော့လုတ်ဆောင်ကြမယ်မိမိတို့ရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ကလေးတွေကိုမွေးမြူပေးမယ်လို့မိမိတို့ကိုယ်ကမိမိတို့တတိပေးပြီးဆုံးမကြဘူးမလိုဘူးလားလိုပါဗျသိလို့တယ်စေတဝန်ဤတဲ့စေတဝန်ចောင်းတဲ့တော်ကြီးဒီចောင်းတဲ့တော်ကြီးကိုလူရန်တဲ့ပုဂ္ဂိုလ်ကိုကြည့်လိုက်ဒီចောင်းတဲ့တော်ကြီးကိုလူရန်တဲ့ပုဂ္ဂိုလ်ကိုပြောမယ်ဆိုရင်အနာတပင်တထေးကြီးပဲဖြစ်ပါလေဒီစေတဝန်ចောင်းတဲ့တော်ကြီးကိုဆောက်လို့လူရန်မယ်ဆိုတဲ့တတ္ထာတရားတွေဖွဖွေးဖြူအောင်ကိုဖြစ်ပေါ်နေတဲ့အနာတပင်တထေးကြီးဟာဒီចောင်းတဲ့တော်ကြီးဖြစ်ပေါ်လာဖို့အတွက်စေတဝန်ဥယင်မြေကြီးကိုရွှေတင်းကားအပြည့်ခင်းပြီးတော့ဝယ်ယူခဲ့ရတာကဝယ်ယူခဲ့တဲ့တံပိုးကိုကြည့်မယ်ဆိုရင်18ခရင်းရှိတယ်။ကျောင်းဆောက်တဲ့အခါမှာကုန်ကြတဲ့ဈေးကိုကြည့်လိုက်တဲ့အခါကျရင်လည်းပဲ18ခရင်းရှိတယ်။ကျောင်းရည်စက်ချတဲ့အခါမှာလူတန်းတဲ့ပမာဏကိုကြည့်လိုက်တဲ့အခါမှာလည်းပဲ18ခရင်းရှိတော့ဘောင်းအလုံးဘလောက်ဖြစ်သွားသလဲ50နဲ့4ဂရီကုန်ကြခဲ့ပါရဲ့ရှိရှိက54ဂရီဆိုတာဒီခေတ်54ဂရီတဲ့တံပိုးမြောက်များစွာမများဘူးလားများတယ်ဒီလိုမျိုးပြုနိုင်ခဲ့တဲ့အလှူဒါနကြီးကိုပြုခဲ့တယ်ဆိုတာကိုသာသနာမှာမှတ်တမ်းမှတ်ရာတွေကြံခဲ့တဲ့အခါကျတော့ရှိရှိကတတော်ကောင်းတွေဟာတတော်ကောင်းတို့ရဲ့အလုပ်ကိုဒီလိုလုတ်ကင်ထွားခဲ့ကြတယ်လို့သိခွင့်မရကြဘူးလားရကြတယ်ရတဲ့အလျောက်ပဲဒီနေ့မြေတဝိဟာရီသိန်းတမာယုံကြီးဖြစ်ပေါ်လာဖို့ရန်အတွက်အနာတပင်တထေးကဲ့သို့သောသူတော်ကောင်းတွေရှောက်သွားတဲ့လမ်းကိုအတုလိုက်ပြီးပြုတဲ့တိယနိုင်ငံကတက္ကမကြီးကဲ့သို့သောပုဂ္ဂိုလ်တွေဟာလည်းပဲဒီလိုအမှတ်တမ်းမှတ်ရာတွေကိုအကြောင်းပြုပြီးတော့လူကျင်တန်းကျင်တဲ့တတ္တဓာတွေဟာအကျိုးလိုလားတဲ့စိတ်နဲ့ဖြစ်ပေါ်လာကြတာမဟုတ်ဘူးလားဟုတ်တယ်ဒီနေ့တရားနာပိဋကတ်ထဲမှာရှိတဲ့ပုဂ္ဂိုလ်တွေဟာလည်းပဲမိမိတို့စံနိုင်တဲ့ပမာဏနဲ့မိမိတို့ဒါနမှုတွေကိုပြုနေကြတာပါပဲဒီလိုပြုခွင့်ဆိုတဲ့ຢာကြီးဟာဘုရားရှင်ပွင့်ထွန်းတော်မမူခဲ့ဘူးပွင့်ထွန်းတော်မူပြီးတဲ့နောက်တန်ခါဘောင်ကြီးကိုမတီးဆောက်ခဲ့ဘူးဆိုလို့ရှိရင်ဒီနေ့ဒီခွင့်လန်းကြီးကိုရကြပါမလားရကြဘူးဒီနေ့ရထားတဲ့ခွင့်လန်းတွေဟာတကဘာမှာကဘာလုံးမှာကြည့်လိုက်ရင်တိုင်းပြည်တိုင်းကရနေတဲ့ခွင့်လန်းတွေမဟုတ်ကြဘူးဘုရားဘာသာတိုင်းပြည်လို့ခေါ်တဲ့တိုင်းပြည်တွေဟာကမ္ဘာမှာအနည်းငယ်တည်းရှိတာပါအနည်းငယ်တော့တိုင်းပြည်တွေထဲမှာလဲသာသနာတကယ်ထွန်းလင်းတောက်ပနေတဲ့တိုင်းပြည်ကိုကြည့်လိုက်တော့ဦးစင်းတို့တိုင်းပြည်ပဲဖြစ်နေတယ်ဒါကြောင့်မို့ဒီနေ့ပြုခွင့်ရနေတဲ့ဒါနမှုဆိုတဲ့အရာတိလမှုဆိုတဲ့ကောင်းမှုတွေဘာဝနာမှုဆိုတဲ့အမှုတွေဟာသာသနာတော်ကြီးထွန်းလင်းတောက်ပခြင်းနဲ့အတူမိမိတို့ရရှိထားတဲ့ခွင့်လန်းတွေဖြစ်တဲ့အတွက်ဒီခွင့်လန်းကြီးကိုမိမိတို့ကလက်လို့ဆုံရှုံခံပြီးတော့တန်တရားတစ်ကြောမှာမျိုးခဲ့တဲ့လမ်းတွေကိုပို့ဆောင်ပေးနိုင်တဲ့မြုပ်ခဲ့တဲ့လမ်းတွေကိုပို့ဆောင်ပေးနိုင်တဲ့ကာမဂုဏ်ခံစားတဲ့အလုပ်ကိုမိမိတို့ကဆက်လုပ်ပြီးတော့မိမိတို့ရဲ့ကုသိုလ်ကံတွေကိုထူထောင်ပေးဖို့မကောင်းဘူးလားကောင်းတယ်နာတပင်ចောင်းတကာကြီးဆိုတာကတောရပန်ရိယာသူတော်ကောင်းကြီးလည်းဖြစ်တဲ့အတွက်နေ့စဉ်နေ့စဉ်ဆိုသလိုပဲမြတ်စွာဘုရားတရင်သုံးတော်မူ၏ဒီစီတဝန်ចောင်းတိုက်တော်ကြီးကိုဒီနေ့ကိုသုံးတော့ဘုရားပုဖို့ဆိုတဲ့ဤဝဲချက်တရားနာဖို့ဆိုတဲ့ဤဝဲချက်သံဃာတော်တွေကိုဖူးမြော်မင်ဆိုတဲ့ဤဝဲချက်နဲ့ဒီနေ့ကိုသုံးချိန်သွားခဲ့တဲ့ပုဂ္ဂိုလ်ပါဒီနေ့ဦးစင်းတို့ဖောက်တော်ရတရားစခန်းဌာနကြီးကိုလည်းပဲနေ့စဉ်မပြတ်ကိုဒါနမှုတွေပြုနေတဲ့တရားဓမ္မအပေါင်းသူတော်ကောင်းတွေကိုလည်းများစွာတွေ့ရတယ်ဝိယဝစ္စမှုတွေကိုလည်းပဲအာရပါရကြီးလောက်ကန်နေကြတဲ့ပုဂ္ဂိုလ်တွေကိုလည်းများစွာတွေ့ရတယ်။မိမိတို့ဒီလိုကံကလေးတွေကိုထူထောင်ခွင့်ရတယ်ဆိုတာကဒီသာသနာတော်ကြီးထုံးနေတတ်ပါနေလို့မဟုတ်ဘူးလား။ဟုတ်တယ်။ဒါကြောင့်မိမိတို့ဟာအလွန်တရာမှရခဲ့တဲ့ခွင့်လန်းတွေကိုရထားတဲ့ပုဂ္ဂိုလ်တွေလို့ပြောမယ်ဆိုရင်ပြောလို့မရဘူးလား။ရ
ရတယ်ဒီနေ့အနာသဘိန်တထေးကြီးလည်းပဲလောကကြီးထဲမှာမရှိတော့ဘူးနာသဘိန်တထေးကြီးဆောက်လို့လူတန်းတဲ့ဇေတဝန်ကျောင်းတဲ့တော်ကြီးကိုပြောမယ်ဆိုရင်မြတ်စွာဘုရားရှင်တရင်တုံနေထိုင်ခဲ့တဲ့25ပါးပတ်လုံးတရင်တုံနေထိုင်ပြီးတော့တရားပွဲကြီးတွေကိုခုလိုပဲကျင်းပခဲ့တဲ့နေရာဖြစ်ပါတယ်ဒီလိုတရားပွဲကြီးတွေကိုကျင်းပပြုလုပ်ခဲ့တဲ့အတွက်နိဗ္ဗာန်ဆိုတဲ့ဟိုမှာပဲကန်းကြီးကိုဆက်ရောက်သွားတဲ့သူတော်ကောင်းတွေကအမြောက်အများမပေါ်ထွန်းခဲ့ကြဘူးလားပေါ်ထွန်းခဲ့တယ်ဒါဆိုလို့ရှိရင်ဇေတဝန်ကျောင်းတိုက်တော်ကြီးဟာနိဗ္ဗာန်ဆိုတဲ့ဟိုမှာပဲကန်းကိုပို့ဆောင်ပေးတဲ့စေကန်းကြီးတစ်ဖွဲ့ဖြစ်နေတယ်လို့ပြောမယ်ဆိုပြောလို့မရဘူးလားရတယ်ဒီနေ့မေတ္တာဝိဟာရီတိန်တော်ဓမ္မယုံကြီးမကြာခင်ကာလမှာအပိသတ်တော်မှာဖြစ်ပါလေအဲ့ဒီခါကျရင်တရားပွဲတွေဟာလည်းပဲတစတဲ့တစထိုက်တင်ပြီးအားလဲစားဖြစ်ပေါ်လာကြမယ်တရားအထုတ်တဲ့သူတွေဟာလည်းပဲဒီဓမ္မယုံကြီးကိုမြည်ပြူပြီးချမ်းချမ်းသာသာနဲ့ကျိုးပန်းအားထုတ်ခွင့်ရမယ်ဆိုရင်ရှိရှိသူတော်ကောင်းတွေသွားတဲ့နိဗ္ဗာန်ဆိုတဲ့ဟူမာပကန်းကြီးကိုကျောင်းအောင်သွားနိုင်တဲ့ပုဂ္ဂိုလ်တွေအားလည်းဒီထဲမှာပေါ်ထွန်းလာကြမှာဖြစ်တယ်ဒုက္ခခတ်သိမ်းကင်းကျင်းတဲ့နိဗ္ဗာန်ဆိုတဲ့ဟူမာပကန်းဆိုတာကမြတ်စွာဘုရားရှင်ပွင့်ထွန်းတော်မူပါမှရတဲ့အခွင့်အလမ်းဖြစ်တဲ့အတွက်ဇေတဝန်ကျောင်းတိုက်တော်ကြီးကဲ့သို့သောကျောင်းတိုက်တော်ကြီးနဲ့အလားတန်တူနေတဲ့ဆိုလိုတဲ့အတိတ်တွေကတရားကျင့်ကြံခွင့်တရားနာယူခွင့်တန်ဃာတော်တွေကိုဖူးခွင့်ဆိုတဲ့အခွင့်အလမ်းကြီးကိုရရှိနေတဲ့ဒီနေ့ဖောက်တော်ရသာသနာ့ရိပ်သာကြီးတင်လင်းရှိတဲ့အချိန်ကလေးမှာမိမိတို့ရခဲ့တဲ့ခွင့်လန်းကိုရအောင်ယူကြဒါတော့ဥစဉ်တိုက်တွန်းပါလေနော်။အေးဒီစေတဝန်ကျောင်းတဲ့တော်ကြီးလည်းမရှိတော့ဘူး။အနာတမိတထေးကြီးလည်းမရှိတော့ဘူး။အနာတမိတထေးကြီးတို့ဘဝကိုအဆုံးသတ်သွားကြတယ်ဆိုတာကအကျိုးရှိရှိနဲ့အဆုံးသတ်သွားကြတာဖြစ်ပါလေ။ဒါကြောင့်မိမိတို့အနေနဲ့လည်းပဲအများနည်းတို့အဆုံးသတ်ရတဲ့ဘဝမျိုးတော့မဖြစ်ကြစေဘူးမိမိတို့ကိုယ်ကိုမိမိတို့ဆောက်ရှောက်ကြပါနာသဘိန်တထေးကဲ့သို့သောသူတော်ကောင်းကြီးတွေသွားတဲ့လမ်းကိုလိုက်နိုင်အောင်ကျင့်ကြံကြိုးကိုအထောက်ကြဖို့မိမိတို့ကိုမိမိတို့ဆုံးမကြပါဒါလေးတော့ဥစဉ်ဒီနေရာမှာပြောချင်တာလေနော်ဟုတ်ပြီဒါဆိုလို့ရှိရင်ဥစဉ်တို့ဒီနေ့ဧဝမေတုတံကနေပြီးတော့ရနိုင်တဲ့အဋ္ဌဉာဏ်တွေနဲ့ဧဝမေတုတံကနေပြီးနေတဲ့တံဝေကဉာဏ်တွေကဒီနေ့တိတ်သက်ကိုလည်းပဲဒီလိုတိဉာဏ်ကလေးတွေရရှိဖို့ရန်အတွက်ဒီကြောင်းရာကိုအနည်းငယ်အကျယ်တွင်ရှင်းလင်းပြအခြင်းဖြစ်ပါလေ။ကိစ္စပြီးဆိုကြစို့။ဧကံတနယံတဘာတော်ခန္ဓာ။ဘဂဝါဘုံတော်၆ဆုံးတကူကုန်နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသည်။တာဝတိယံတာဝတိတိ၌အနာထာပင်ဤကတာအနာရဘိန်တထေးကြီးသည်ဆောက်လုံလူတံအပ်သောအာရမီနှလုံးမွေလျောရာဖြစ်သောစေတဝန္ဒီစေတဝန်ကျောင်းတော်၌ဝိဟရတိတရင်တုံစံနေတော်မူစေဖြစ်ပြီဒီဒေသနာတော်ဖြစ်ပေါ်တဲ့နေရာကိုပြောမည်ဆိုရင်သဘုတိပြီအနာတပင်တထေးကြီးဆောက်လို့လူတန်းတဲ့နှလုံးမွေလျော်ရာဖြစ်တဲ့စေတဝန်ကျောင်းတိုက်တော်ကြီးမှာမြတ်စွာဘုရားရှင်တရင်တုံနေထိုင်တော်မူတဲ့အခိုက်အပြည့်ဖြစ်တယ်အဲ့ဒီခါမှာနတ်သားတစ်ပါးဟာမြတ်စွာဘုရားရှင်ကိုဖူးတည်မယ်ဆိုတဲ့ရည်ရွယ်ချက်မြတ်စွာဘုရားရှင်ကိုမိကုံးကိုမိလျှောက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့မြတ်စွာဘုရားရှင်တရင်တုံနေတော်မူတဲ့ဇေတဝန်ကျောင်းတိုက်တော်ကိုချီးကပ်လာတယ်။ချီးကပ်ပြီးတဲ့နောက်မှာဇေတဝန်ကျောင်းတိုက်တော်ကြီးကိုမိမိရဲ့ကိုယ်ယောင်ကိုယ်ပါနဲ့ထွန်းလင်းတောက်ပါဇေပြီးတဲ့နောက်မှာမြတ်စွာဘုရားရှင်ကိုယိုသေးစွာရှိခိုးတယ်။ရှိခိုးပြီးတဲ့နောက်မှာမြတ်စွာဘုရားရှင်ကိုစကားလေးတစ်ခွန်းမိလျှောက်လိုက်ပါတယ်။ဘယ်လိုမိတယ်လဲ။ကိနတုနိယတိလောကောကိနတုပရိကတတိကိတတုဧကဓမ္မတာတပေဝဝတမနောကုကိနဗေတရာတိလောကောလောကကိုနိယတိသောဟပါဒနိကိနဗေတရာတိလောကောလောကကိုပရိကတတိဆွေငင်၍လေးပါဒတိမြတ်စွာဘုရားလောကကြီးကိုဘေယာကဆင်းဆောင်၍နေပါသလဲလောကကြီးကိုဘေယာကဆင်းနေ၍နေပါသလဲလို့ဒီလိုမိလိုက်တယ်ဆက်ပြီးတော့ဘယ်လိုပြောလဲ
တပိဝါကသိင်္ဂုံသောတတဝါတို့ဒီပင်လျင်ဒိဋ္ဌာပေမိသောဤကဓမ္မသာတခုသောတရားဤဝတ္တံလူနိုင်ငံတို့ဓဝုစင်လိုက်ပါ၍ဣဒါဘာဒနီလုံးစုံသောတတဝါဒီဟာဗေမိသောတရားရဲ့လူနိုင်ငံကိုလိုက်ပါ၍နေရပါသည်လို့ဒီလိုမြတ်စွာဘုရားကနတ္တကမိရှောက်လိုက်တဲ့အခါမှာမြတ်စွာဘုရားရှင်ကဒီဘယ်လိုပြန်ပြီးမိတော်မူသလဲ စေတနာနိယတိလောကောစေတနာပရိကတတိစေတသာဤကဓမ္မသာတပေဝဝတမနောကုစေတနာစေတိလောကောလောကကိုနိယတိဆောင်ဟိစေတနာစေတိလောကောလောကကိုပရိကတတိဆွေငင်၍နေ၏ စေဟလောကကိုဆွေးဆောင်၍နေတယ်စေဟလောကကိုဆွေးမြင်၍နေပါတယ်လို့မြတ်စွာဘုရားရှင်ပြတော်မူပြီးတဲ့နောက်ဆက်ပြီးဘယ်လိုမိတယ်တပိဝါခသိင်္ဂုံသောတတဝါတို့သည်ပင်လျင်စေတသာစေတီဟုသောဧကဓမ္မသာတခုသောတရားဤဝတ္တံလူနိုင်ငံတို့နောက်ကိုဆင်လိုက်ပါ၍နေကြရကုန်၏ဟု၍ တထာလူနာတို့ဤဆရာမြတ်စွာဘုရားသည်ဝောစာကရုဏာရှိသာမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါသည်တည်းသာသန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 ာ
ဝါဒီအလုံးဟာလိုက်ပါပြီညီကြရတယ်လို့မြတ်စွာဘုရားရှင်မိတော်မူပါတယ်ဒီနေ့လောကကြီးကိုစိတ်ကဆွေးဆောင်နေတယ်လို့လောကကြီးကိုစိတ်ကဆွေးမြင်နေတယ်တတဝါဒီအလုံးဟာစိတ်ရဲ့အလိုနိုင်ငံကိုလိုက်ပါပြီညီကြရတယ်မကောင်းတဲ့စိတ်ဓာတ်ဟာကောင်းမကောင်းတဲ့စိတ်ဓာတ်ရှိတဲ့သူကိုရုပ်ညံစိုးပါတဲ့သူဖြစ်အောင်ပြုနေတယ်လို့ပဲကောင်းတဲ့စိတ်ဓာတ်ဟာကောင်းတဲ့စိတ်ဓာတ်ရှိတဲ့သူကိုထက်တန်းကြသူဖြစ်အောင်မပြုပေးနိုင်ဘူးလားဒါကြောင့်ကောင်းတဲ့စိတ်ဓာတ်ရဲ့ဆွေးဆောင်မှုကိုခံရတဲ့ပုဂ္ဂိုလ်တွေဟာအထက်တန်းကြတဲ့ပုဂ္ဂိုလ်တွေဖြစ်လာကြတယ်လို့မကောင်းတဲ့စိတ်ဓာတ်ရဲ့ဆွေးဆောင်မှုကိုခံနေရတဲ့ပုဂ္ဂိုလ်တွေဟာရုပ်ညံနဲ့မကောင်းတဲ့ဘဝရရှိကြတာပဲဖြစ်ပါလေ။ဒါကိုပဲမိစ္ဆာတဏိဟိတံစိတ်တံပါပိယောနန္တတောဂရိလို့ပြောတယ်။ဘာပြောလဲ။မကောင်းတဲ့စိတ်ဓာတ်ဟာမကောင်းတဲ့စိတ်ဓာတ်ရှိသူကိုယုံညံ့ဆိုးပါတဲ့သူဖြစ်အောင်ပြုတယ်။တမာတဏိဟိတံစိတ်တံတရားသောနန္တတောဂရိဆိုပြီးဒီလိုလဲဆက်ပြီးမြတ်စွာဘုရားရှင်မိတ်တယ်။ကောင်းတဲ့စိတ်ဓာတ်ဟာကောင်းတဲ့စိတ်ဓာတ်ရှိတဲ့သူကိုအထက်တန်းကြသူဖြစ်အောင်ပြုပေးနေတယ်။ဒီနေ့ပါပသမိန်ရမတိမနောလို့ခေါ်တဲ့အတိုင်းပဲပြောတဲ့အတိုင်းပဲစိတ်ဟာမကောင်းမှုမှမွေ့လျော်တဲ့အတွက်တတဝါများစွာတွေဟာမကောင်းတဲ့စိတ်ထားရဲ့ဆွေးနေမှုဆွေးဆောင်မှုအလိုနိုင်ငံကိုလိုက်ပါပြီးမနေကြရဘူးလားနေကြရတယ်ကောင်းတဲ့စိတ်ထားဖြစ်ဖို့ဆိုတာကမိမိတို့စိတ်ကိုမိမိတို့ကလေ့ကျင့်ပေးဖို့ပြိုးထောင်ပေးဖို့ပြုပြင်ပေးဖို့မလိုဘူးလားဒီလိုမိမိတို့ရဲ့စိတ်မှာလိုအပ်ချက်တွေဖြစ်နေကြတယ်။မိမိတို့ရဲ့နှလုံးသားမှာလိုအပ်ချက်တွေဖြစ်နေကြတယ်ဆိုတာကစိတ်ကိုပြုပြင်ပြောင်းလဲရေးလှုပ်ထားလို့လားမလှုပ်ထားလို့လားမလှုပ်ထားလို့မိမိတို့စိတ်ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဖို့ဆိုတာကမကောင်းမှုမှာမွေ့လျော်တတ်တဲ့စိတ်ရဲ့အလိုနိုင်ငံကိုဆွေးဆောင်မှုခံပြီးတော့ပြုကြမယ်ဆိုရင်မိမိတို့ရဲ့အလိုတွေကိုဖြည့်နိုင်ဖို့ဖြစ်နိုင်ပါတော့မလားဖြစ်နိုင်ဘူးအလိုဆန္ဒတွေကိုဖြည့်ဆည်းပေးနေတယ်ဆိုတာကချမ်းသာခြင်းရဲ့အကြောင်းမဟုတ်ဘူးအလိုဆန္ဒဥဒ္ဒမြောက်ကိုဖြည့်ဆည်းပေးခြင်းဟာစင်ရဲခြင်းရဲ့အကြောင်းသာဖြစ်တဲ့အတွက်စိတ်ရဲ့ဆွေးဆောင်မှုစိတ်ရဲ့ဆွေးငင်မှုစိတ်ရဲ့အလိုနိုင်ငံလို့ခေါ်တဲ့ဆွေးငင်မှုဆွေးဆောင်မှုတွေကိုခံနေရတဲ့ပုဂ္ဂိုလ်တွေအဖြစ်ကနေမိမိတို့လုံမြောက်ကိုစူးစမ်းဖို့ကတော့မလိုဘူးလားလိုတယ်ရာဂကြောင့်ဒေါသကြောင့်မောဟကြောင့်စိတ်တွေမငြင်းနှမ်းတတ်ကြဘူးလားဟုတ်ပြီ
စိတ်တည်းညံ့သွားပြီဆိုရင်တတ္တဝါတွေလည်းညံ့သွားကြဘူးလားစိတ်တည်းဖြူစင်ပြီဆိုတဲ့အခါမှာလည်းတတ္တဝါတွေမဖြူစင်သွားကြဘူးလားဟုတ်ပြီဒါဆိုလို့ရှိရင်မိမိတို့ရဲ့စိတ်တွေကရာဂကြောင့်ဒေါသကြောင့်မောဟကြောင့်ညံ့နေကြတယ်ဆိုတာကစိတ်ကိုပြုပြင်ပြောင်းလဲရေးစိတ်ကိုလေးကျင့်မှုမပြုလို့ရသေးတဲ့အတွက်ကြောင့်ပဲမိမွေတိုင်းဖာမွေတိုင်းထားမယ်ဆိုရင်တော့မကောင်းတဲ့မွေလျော်မှုတွေမှာပဲမွေလျော်နေကြမှာဖြစ်ပါရဲ့ဒီလိုမကောင်းတဲ့မွေလျော်မှုတွေကနေမွေလျော်ရအောင်လို့မိမိတို့ရဲ့စိတ်ကိုဒါနနဲ့ပြုပြင်ပေးမယ်သီလနဲ့ပြုပြင်ပေးမယ်ဘာဝနာနဲ့ပြုပြင်ပေးမယ်ဒီလိုပြုပြင်ပေးပါမှမိမိတို့ရဲ့စိတ်ဒီဟာပြုပြင်ပြောင်းလဲနိုင်တဲ့စိတ်ထားမျိုးတွေဖြစ်သွားကြမှာဖြစ်ပါနော်စိတ်ရဲ့ဆွဲဆောင်မှုစိတ်ရဲ့ဆွဲငယ်မှုစိတ်ရဲ့အလိုနိုင်ငံကိုလိုက်ပါနေကြရတဲ့တတ္တဝါတိုင်းတတ္တဝါတိုင်းပေါ့ပြင်စဝေါကာရဘုံလို့ခေါ်တဲ့ခန္ဓာ၅ပါးထင်ရှားရှိတဲ့ဘုံကိုပဲကြွက်ပြီးဆိုကြစို့ဦးဇင်းတို့လူသားတွေအလုံးဟာခန္ဓာ၅ပါးထင်ရှားဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလားခန္ဓာ၅ပါးဆိုတဲ့ဖွဲ့စည်းနဲ့တိဆောက်ထားတဲ့တတ္တဝါတွေထဲမှာပေါင်းဝင်နေတဲ့ဦးဇင်းတို့တွေဟာခန္ဓာ၅ပါးရဲ့တောင်းဆိုချက်ခန္ဓာ၅ပါးရဲ့အလိုအကျိုက်ကိုဖြည့်ပေးနေရတဲ့သူတွေလို့ပြောရင်ရမလားရတယ်ဟုတ်ပြီနားနီးတဲ့ပုဂ္ဂိုလ်တွေအတွက်ချက်ချင်းနားလည်သွားနိုင်တယ်ဒီနေ့ဒီနားဝေးတဲ့ပုဂ္ဂိုလ်ဆိုလိုတာကတော့ဘုရားရှင်ရဲ့တရားတော်တွေကိုနားကြားခွင့်ညစာမြတ်ထားတဲ့ပုဂ္ဂိုလ်တွေမှာခန္ဓာ၅ပါးရဲ့အလိုလိုပုံကိုကောင်းစွာသဘောပေါက်ဖို့အငြင်းငယ်ခဲ့တယ်ဒါကြောင့်ခန္ဓာ၅ပါးနဲ့ဘဝရရှိလာတဲ့ဥစဉ်တို့တွေဟာခန္ဓာ၅ပါးရဲ့တောင်းဆိုချက်ခန္ဓာ၅ပါးရဲ့အလိုအကျိုက်ကိုဘယ်လိုဖြစ်စည်းပေးနေကြသလဲ။ဒါသိဖို့သိကောင်းတယ်။ဒီလိုသိလာပါမှမိမိတို့ဟာမိမိတို့ရဲ့အကျိုးစီးပွားကိုရည်ဆောင်နိုင်တဲ့ပုဂ္ဂိုလ်ကြီးဖြစ်ကြမှာဖြစ်တယ်။ဒီလိုလေးနက်တဲ့အသိဉာဏ်တွေဟာဘုရားရှင်ပွင့်ထွန်းတော်မူခြင်းနဲ့သာသက်ဆိုင်ပါတယ်။ဘုရားရှင်မပွင့်ထွန်းတဲ့တုံညကဘာဒီမှာဒီလိုအဋ္ဌဉာဏ်ကိုဘယ်လိုမှမရနိုင်ဘူးဒီလိုရခဲ့တဲ့အဋ္ဌဉာဏ်လေးကိုမိမိတို့ဟာရနိုင်တဲ့ခွင့်လန်းတွေကိုဖန်တီးနိုင်ပါလိမ့်မယ်မဖန်တီးတဲ့ရှောင်ပြေးနေတဲ့ပုဂ္ဂိုလ်တွေမဖြစ်ဖို့တော့အသိအရေးကြီးတယ်ခန္ဓာ၅ပါးဟာဗာလဲလို့မင်းရင်ပြည့်တတ်ဘယ်လိုဖြစ်မလဲဗာခန္ဓာလဲရူပခန္ဓာဝေဒနခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာတဲ့ဟုတ်ပြီဒီခန္ဓာတစ်ခုချင်းကတောင်းဆိုနေကြတယ်ဒီခန္ဓာတစ်ခုချင်းကမိမိတို့ရဲ့အလိုအကျိုက်ကိုဖြည့်ဖို့ရန်တောင်းဆိုနေကြတယ်ဒီခန္ဓာ၅ပါးကဒီတောင်းဆိုတဲ့တောင်းဆိုချက်တွေသူတို့ရဲ့အလိုကိုဖြည့်ဆည်းပေးပါလို့တစားစားတောင်းနေတဲ့တောင်းဆိုချက်တွေကိုဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်တွေသာဥစဉ်တို့အားလုံးဖြစ်ကြပါလေဒီလိုနားမလည်ပဲနဲ့မိမိလိုချင်တဲ့အရာကိုမိမိတို့ဖြည့်ဆည်းပေးနေကြတယ်ဒီလိုနားလည်နေကြတာမဟုတ်ဘူးလားဟုတ်တယ်ဒီလိုနားလည်နေခြင်းဆိုတာကမှန်ကန်တဲ့နားလည်ခြင်းလို့ခေါ်နိုင်ဘူးမှားရင်းနေတဲ့နားလည်ခြင်းလို့ခေါ်ရမယ်မိမိတို့ရဲ့စိတ်ရဲ့လိုအပ်ချက်တနည်းနှလုံးသားရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးဖို့ဆိုတာကခန္ဓာ၅ပါးရဲ့တောင်းဆိုချက်တွေပုံစံမှန်မှရမယ်ပုံစံမှန်တဲ့တောင်းဆိုချက်တွေကိုဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်ကြီးဖြစ်ရင်တော့မိမိတို့စိတ်ရဲ့လိုအပ်ချက်တွေဟာမိမိတို့ရဲ့အကျိုးစီးပွားကိုဖြည့်ဆည်းပေးတယ်လို့ထင်ရပေမဲ့ပုံစံမှန်တဲ့တောင်းဆိုချက်တွေကိုဖြည့်ဆည်းပေးနေတဲ့အတွက်မိမိတို့ရဲ့အကျိုးစီးပွားကိုဖြည့်ဆည်းနေခြင်းဆိုတဲ့ပုံစံမှန်တပါမိမိတို့ရဲ့အကျိုးမဲ့ကိုဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်ဒီအဖြစ်ကိုပြောင်းလဲသွားမှာဖြစ်ပါတယ်။ဥစဉ်တို့ရူပခန္ဓာဆိုတဲ့ရုပ်ခန္ဓာကြီးကဘာတွေတောင်းဆိုနေသလဲ။ဒီနေ့မိမိတို့ရဲ့ရူပခန္ဓာရဲ့တောင်းဆိုချက်ကိုဖြည့်ဆည်းပေးနေတဲ့ပုဂ္ဂိုလ်တွေဟာမသိဘဲနဲ့ဖြည့်ဆည်းပေးခဲ့ကြတယ်။ဒီနေ့တော့ဒီရူပခန္ဓာကတောင်းဆိုသမျှဖြည့်စည်ပေးနေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုထင်ထင်လင်းလင်းသိအောင်အလုံးသားကိုကောင်းစွာစိုက်ပြီးထောင်ထားကြနော်ဦးဇင်းတို့ဒီရုပ်ခန္ဓာကြီးကိုရရှိထားတော့ကောင်းကောင်းမစားချင်ဘူးလား
ကောင်းကောင်းမဟုတ်ချင်ဘူးလားကောင်းကောင်းမနေချင်ဘူးလားကျန်းကျန်းမာမာမဖြစ်ချင်ဘူးလားအဲ့ဒါဘသူကတောင်းဆိုတယ်တောင်းဆိုချက်လေဟုတ်ပြီနော်အဲ့တော့ကောင်းကောင်းနေချင်တယ်ကောင်းကောင်းစားချင်တယ်ကောင်းကောင်းဝတ်ချင်တယ်ကျန်းကျန်းမာမာနေချင်တယ်ဆိုတာကမိမိတို့ကတောင်းဆိုတာလားရူပက်ခန္ဓာကတောင်းဆိုတာလားအဲ့ဒီတောင်းဆိုချက်တွေကိုဖြည့်ဆည်းပေးနေတဲ့ပုဂ္ဂိုလ်တွေဟာဒီတရားနာပြည့်တတ်တဲ့ကပုဂ္ဂိုလ်အာလုံနီနီပဲမဟုတ်ဘူးလားဒီလိုအပ်ချက်တွေကိုပဲအဓိကထားပြီးတော့မွေးခြင်းနဲ့သေခြင်းဆိုတဲ့ကာလကြားထဲမှာဖြည့်ဆည်းပေးနေကြတာမဟုတ်ဘူးလားအဲ့ဒီလိုအပ်ချက်တွေကလူသားတွေမှလိုအပ်တာလားတိရစ္ဆာန်တွေကြည့်လိုက်သူတို့လည်းအဲ့ဒါပဲမလိုဘူးလားဒါဆိုရင်သူတို့လိုအပ်တဲ့လူအပ်ချက်ကိုကြည့်လိုက်ရင်ကောင်းကောင်းနေခြင်းနဲ့ကောင်းကောင်းစားခြင်းနဲ့ကောင်းကောင်းအိတ်ချင်တယ်ကောင်းကောင်းဝတ်ချင်တယ်သူတို့တော့ဝတ်လို့မရဘူးပေါ့နော်အဲ့ဒီတခုတော့ဘေးဖယ်လိုက်ဒါပေမဲ့သူတို့လည်းတတ်တတ်မှမတော့မဖြစ်ချင်ဘူးလားဖြစ်ချင်တယ်ကောင်းကောင်းနေချင်တာကတော့မပြောနဲ့ဦးစင်းကြောင်းကလေးကခြေတိုင်းခြေလေးလေးဖြစ်တယ်အောက်မှာကနေရာလွတ်အများကြီးရှိတယ်ဒါပေမဲ့အဲ့ဒီအောက်မှာမနေဘူးမြေကြီးဖြစ်နေတော့မနေဘူးခွေးတွေခွေးတွေဦးစင်းနဲ့အစားတော့မကြွေးပါဘူးကျောင်းကစည်းကမ်းရှိလို့မကြွေးဘူးဒါပေမဲ့ဟိုးအောက်မှာမြောင်းလေးရှိတယ်အဲ့ဒီမှာအစားတော့သတ်ဆွန့်ထားတယ်ဘယ်သူမှကြွေးတာမဟုတ်ဘူးနော်ခွက်လေးရှိတယ်ဩတွေ့တဲ့သူတွေ့တဲ့တတဝါစားပါစေဆိုပြီးဒီလိုတော့ထားရလိုက်တာပဲဒါပေမဲ့အဲ့ဒီမှာခွေးသားမိလေးကောင်ပေါ့ဦးစင်းကျောင်းပေါ်တက်တက်ပြီးတော့ကိုနေတော့တာပဲဦးစင်းကတနေ့ကဟိုပြေးဒီပြေးပြေးနေရတော့ကျောင်းမှာသိမ့်မရှိဘူးအဲ့တော့မရမကအကြောင်းပေါ်တက်ပြီးနေတာပဲဒါကောင်းကောင်းမနေချင်ဘူးလားမိတော့ရောအဲ့ဒီအတိုင်းပဲမဟုတ်ဘူးလားဟုတ်တယ်ဒါဆိုရင်ရူပက်ခန္ဓာရဲ့တောင်းဆိုချက်ကိုမိမိတို့အားလုံးဖြည့်စည်းယုံတဲ့ဘဝကိုအဆုံးသတ်ခံလိုက်တယ်ဆိုရင်တော့တိရိစ္ဆာန်နဲ့ခြားပါမလားခြားဘူးဒါပေမဲ့အဲ့ဒါအတွက်ကြောင်းကြဆိုင်နေတဲ့ပုဂ္ဂိုလ်တွေလည်းမများကြဘူးလားတကမ္ဘာလုံးကိုကြည့်လိုက်ရူပက်ခန္ဓာရဲ့ကျင့်ကြံတွေမဖြစ်နေဘူးလားဖြစ်နေတယ်ရုပ်တည်တိရူပံနဲ့ဖောက်ပြန်တတ်တဲ့အတွက်ကြောင့်ရုပ်လို့ခေါ်တဲ့ဆိုတဲ့အတွက်ကြောင့်ဒီရုပ်ကြီးကဖောက်ပြန်မှာပဲဖြစ်တဲ့အတွက်အဆိုးရလားမရတဲ့ရူပက်ခန္ဓာကြီးတစ်ခုအတွက်ဖြည့်ဆည်းပေးနေခြင်းဟာအနှစ်သာရရှိတဲ့ဖြည့်ဆည်းပေးခြင်းလို့ခေါ်နိုင်ပါမလားခေါ်နိုင်ဘူးဒါဆိုလို့ရှိရင်မိမိတို့ဘယ်စဉ်ကနေစပြီးအခုကာလအထိပေါ့အသက်အရွယ်ငယ်တဲ့သူလဲငယ်တဲ့လျောက်ကြီးတဲ့သူလဲကြီးတဲ့လျောက်ဦးမင်းရင်ရဲ့အရွယ်ကိုရောက်တဲ့သူလဲရောက်တဲ့လျောက်ရူပခန္ဓာရဲ့တောင်းဆိုမှုရူပခန္ဓာရဲ့အလိုကိုဖြည့်ဆည်းပေးနေတဲ့ဖြည့်ဆည်းပေးခြင်းကိုပုံစံပြောင်းပြီးတော့မလိုဘူးလားလိုတယ်တောင်းဆိုသမျှကောင်းကောင်းဝတ်ချင်လို့ဝတ်ချင်တာတွေအလုံးကိုဖြည့်ဆည်းပေးနေရင်မိမိတို့ရဲ့အချင်းတွေဟာအချင်းကြီးမကုံဆုံးသွားနိုင်ဘူးလားမိမိတို့စားကျင်တဲ့အရာတွေကိုလိုက်လံရှာဖွေနေရင်အရေးကြီးတဲ့အလုပ်တွေကိုလွတ်ခွင့်ရပါတော့မလားမိမိတို့ကကောင်းကောင်းနေခြင်းနဲ့အဲ့ဒီနေခြင်းနဲ့အင်ကြီးအင်ကောင်းတွေရဖို့ဆိုတာကတော်တော်လေးမကြိုးစားကြရဘူးလားတဲ့ဘုံမှာနေတာနဲ့တိုက်ပေါ်နေတာနဲ့ဘာများသိထူးလဲမထူးပါဘူးဒါနဲ့ဂုံယူဝင့်ကြဖို့တော့အခွင့်အလမ်းမရဘူးလားဂုံယူခြင်းဆိုတာကကုသိုလ်လားအကုသိုလ်လားမာနတရားကိုပံ့ပိုးပေးနေတဲ့ပုဂ္ဂိုလ်တွေကအင်ကြီးအင်ကောင်းလိုချင်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလားဟုတ်တယ်ဒါဆိုလို့ရှိရင်မာနတရားနဲ့ဂုံယူဝင့်ကြားပြီးလောကအလယ်မှာရှင်ပြိုင်နေတဲ့ပုဂ္ဂိုလ်ထဲမှာဒိဗုံနဲ့နေတဲ့ပုဂ္ဂိုလ်ဖြစ်သလားအင်ကြီးအင်ကောင်းနဲ့နေတဲ့ပုဂ္ဂိုလ်ဖြစ်သလားဒါဆိုရင်ဘသူတွေဟာပိုပြီးဒုက္ခများကြတယ်ဟုတ်ပြီအဲ့တော့အစွဲပြုတ်ဒိဗုံရွှေနန်းတော်တဲ့ကြားဘူးတဲ့ဟုတ်လားဟုတ်တယ်နော်ဒါသိခြင်းအတွက်အင်မတန်ကောင်းတဲ့နိစ္စနဲ့တခုပဲရတဲ့ဒဲလီနဲ့နေလိုက်လေပြီးတာပဲအဲ့လိုနေနိုင်ဖို့ဦးစင်းကစစ်စင်းရဲ့နေဖို့ပြောတာမဟုတ်ဘူးတော့စိတ်တက်ကလေးတွေပြုပြင်ကြောင်းလဲဖို့ပြောတာပါလေဒီနေ့ဖောက်တော့ရောက်ကိုဝင်လာရင်ဘယ်မျိုးကြီးကိုရောက်လာသလဲလို့လူတွေကတော့ထင်ကြမှာပဲမဟုတ်ဘူးလားသိကောင်းတယ်အင်မတန်မှကြီးကျယ်ခမ်းနားတဲ့အဆောက်ဦးကြီးတွေဒီအဆောက်ဦးကြီးတွေနဲ့နေနေကြတော့ညာလေပဲဒေတာတက်တဲ့စိတ်ထားကလေးတွေမဖြစ်အောင်တော့မိမိတို့ဘက်ကလေ့ကျင့်ပြီးဖို့လိုတယ်။ဒါနသီလဘာဝနာဆိုတဲ့
ဒီကံလေးတွေထဲမှာဘာဝနာကံကိုအထွတ်ထိပ်ရအောင်မပွားများဘူးဆိုရင်အင်မတန်ခမ်းနားနေတဲ့မေတ္တာဝိဟာရီဓမ္မယုံကဲ့သို့သောဓမ္မယုံကြီးသည်ပဲလေဒီပင်လျင်မိမိတို့အတွက်မိမိတို့ရဲ့တန်တရာခီးဟာပုံစံပြောင်းသွားနိုင်တယ်သင်္ကန်းကိုတွေ့တာတက်မဲ့နေတဲ့ရဟန်းတော်ဟာပြန်လွန်သွားပြီတဲ့နောက်မှာသင်္ကန်းမှာပါဠိဖြစ်ခဲ့တယ်လေဦးဇင်းမေ့နေလို့မေးတာဗာလဲမကြောက်တန်းဖြစ်တယ်ဟုတ်ပြီဟုတ်ပြီတကယ်မေ့နေလားချက်ဘူးလားတန်းလားမသိဖြစ်နေတယ်နော်ဟုတ်ပြီတန်းဖြစ်ခဲ့တယ်နော်အဲ့တော့အဲ့ဒီတန်းဖြစ်ခဲ့တယ်ဆိုတာကအင်မတန်ကောင်းနေတဲ့သင်္ကန်းကိုတွေ့တာတတ်မဲ့လို့မဟုတ်ဘူးလားဒါဆိုရင်ရူပခန္ဓာရဲ့တောင်းဆိုချက်ကြောင့်ဒုက္ခခံလိုက်ရတဲ့ယဟန်တော်တပါးလို့မပြောနိုင်ဘူးလားဒါဆိုရင်ဒကာဒကာမတွေတရားနာပိဋကတ်တွေအဲ့ဒီလိုဒုက္ခမျိုးရူပခန္ဓာကပေးရင်ယူမလားမယူဘူးလို့ပြောရင်တော့ခံကြတာပဲဒါပေမဲ့ဒီနေ့ပိဋကတ်နေသွားပြီလို့ကြားတယ်မနေ့ပြန်ကြရင်တော့ဂုံတလောက်တော့ဖြစ်သွားမယ်ထင်တယ်နော်ဘုသူအလိုဆန္ဒဖြည့်ဖို့သွားကြမှာလေရူပခန္ဓာရဲ့အလိုကိုဖြည့်ဖို့သွားကြမှာဆိုတော့အပြောနဲ့အလုံးနဲ့ညီတဲ့ပုဂ္ဂိုလ်တွေလို့ဦးစင်းကတော့မြင်ကျင်ပါရဲ့မြင်ခွင့်ပေးကြမလားအဲပြိမယ်ဆိုရင်တော့ဦးဇင်းဒီနေ့ဟောမယ့်စကားတရားတော်အထက်မှာချစ်ဖွယ်သောစကားကိုဆိုခြင်းဆိုတာပါတယ်ဒီနေ့မနေတော့လဲပြိပါမယ်လို့ပြောလိုက်တာပဲရင်ထဲမှာကျဉ်တ်သွားတာပဲနော်ဟုတ်တယ်နော်မိမိတို့လည်းအဲ့လိုနဲ့ပဲဖြည့်သိမ့်မနေကြဘူးလားဖြည့်သိမ့်နေကြတာပဲဟုတ်ပြီဒါဆိုရင်ရူပက်ခန္ဓာရဲ့တောင်းဆိုမှုကိုသဘောပေါက်ပြီဝေဒနာခန္ဓာလို့ခေါ်တဲ့ဝေဒနာရဲ့တောင်းဆိုမှုကိုမိမိတို့အားလုံးဟာဖြည့်ဆည်းပေးနေရတဲ့ပုဂ္ဂိုလ်တွေပဲဖြစ်ကြတယ်။ကာယကဒုက္ခဆိုတဲ့ရာဟာရူပခန္ဓာရဲ့တောင်းဆိုမှု။စေတသိကဒုက္ခဆိုတဲ့ရာဆိုတာကဝေဒနာရဲ့တောင်းဆိုမှုပဲ။မိမိတို့အနေနဲ့ချမ်းချမ်းသာသာနဲ့ခံစားခြင်းနဲ့ချမ်းသာတဲ့အာယုန်တွေအတွေ့အထိတွေကိုခံစားလို့ရတယ်ရူပါယုံဆိုတဲ့အစင်းကောင်းကောင်းတွေကိုလည်းမြင်ခြင်းတယ်ဒီလိုမြင်ခြင်းဒီဟူသောအကြောင်းကြောင့်မိမိတို့မှာပိဋိတောမနတစတဲ့ဝေဒနာတွေဖြစ်လာမယ်ဆိုတဲ့အတွက်ကြောင့်ဒီနေ့တရားနာပိဋကတ်တွေတော့မပါကြဘူးပေါ့ဒီနေ့ဆိုလို့ရှိရင်နိစ္စန်တရနေ့ဆိုတဲ့အတိုင်းပဲယောဂုဖျားပွဲလို့ပြောတယ်အဲ့ဒီမှာတိဆိုတိမုတ်ကခုံနေတာတွေကိုကြည့်ရှုနေကြတဲ့ပုဂ္ဂိုလ်တွေဟာဘုသူ့ရဲ့အလိုကိုဖြစ်စည်းပေးနေကြတာလေ။ဝိနည်းခန္ဓာရဲ့အလိုကိုဖြစ်စည်းပေးနေကြတာလေ။မိမိတို့အင်ပြန်ကြမယ်ဆိုတာလည်းပဲအဲ့ဒီဝိနည်းခန္ဓာကိုဖြစ်စည်းပေးဖို့ပဲမဟုတ်ဘူးလား။ဟုတ်တယ်။ပုံစံမှန်တဲ့တောင်းဆိုမှုမျှလောက်ကိုဖြစ်စည်းပေးရင်တော်တယ်။ပုံစံမကျတဲ့တောင်းဆိုမှုတွေကိုမိမိတို့ဖြစ်စည်းလိုက်မယ်ဆိုရင်တော့မိမိတို့ရဲ့ဝိဇ္ဇနဲ့ခန္ဓာကတောင်းဆိုတဲ့အလျောက်မိမိတို့ရရှိမယ်အကျိုးတွေကကောင်းမွန်တဲ့အကျိုးတွေမဖြစ်နိုင်ကြတော့ဘူးနော်။ဒါကြောင့်မိမိတို့အနေနဲ့ရူပခန္ဓာရဲ့တောင်းဆိုမှုဝိဇ္ဇနဲ့ခန္ဓာရဲ့တောင်းဆိုမှုကိုခံနေရတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အပြင်ကိုမိမိတို့ခံစားမှုတဲ့အာယုန်တွေကိုအမှတ်ရနေတဲ့အမှတ်မိနေတဲ့တင်ညက်ခန္ဓာဆိုတဲ့ခန္ဓာတစ်ခုကမိမိတို့ရဲ့ဘဝမှာမရှိနေကြဘူးလား။ဒီတင်ညာကပြန်လည်ပြီးအမှတ်ရတဲ့အတွက်ကြောင့်ဒီအကူပြန်လည်သုံးဆောင်ခံစားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့မိမိတို့ပြန်လည်ပြီးတော့ရှောင်ဖွေခံစားနေကြတာမဟုတ်ဘူးလားဟုတ်တယ်တင်ညာခန္ဓာကိုပို့ပြီးတော့သဘောပေါက်နားလည်အောင်ပြောရင်မှတ်သားမှုညမကဘူးတင်ညာခန္ဓာဟာကောင်းမွန်တဲ့တင်ညာတွေကိုလည်းလိုရင်းတယ်အတ္တပညာရှင်လည်းဖြစ်ခြင်းလည်းအတ္တပညာရှင်လည်းဖြစ်ခြင်းလည်းဒီလိုဖြစ်ခြင်းတဲ့အတွက်ကြောင့်မို့ဖြစ်ခြင်းတဲ့တင်ရခန္ဓာရဲ့တောင်းဆိုချက်ကိုလည်းပဲဖြစ်စည်းပေးနေကြရတယ်။ဒါကြောင့်မို့ဒီနေ့ရူပခန္ဓာရဲ့တောင်းဆိုချက်လို့ခေါ်တဲ့ကောင်းကောင်းစားခြင်းတာကိုအကြောင်းပြုပြီးတော့စိတ်ပျိုးရေးလုပ်ငန်းတွေကိုဘယ်လိုလုပ်ဆောင်ရမလဲဆိုတဲ့ပညာရက်တွေဟာတင်ရခန္ဓာရဲ့တောင်းဆိုမှုပဲစပြေးလုပ်ငန်းတွေကိုအကြောင်းပြုပြီးရူပခန္ဓာရဲ့တောင်းဆိုမှုကိုပြန်လည်မဖြည့်ဆည်းပေးနေကြဘူးလားဟုတ်ပြီတင်ညက်ခန္ဓာရဲ့
တောင်းဆိုချက်ကိုဖြည့်ဆည်းပြီးတော့ရူပခန္ဓာကိုဖြည့်ဆည်းပေးနေကြတယ်လို့တနည်းပြောရင်ရတယ်ဒီလိုပဲအင်ဂျင်နီယာပညာရပ်တွေစိတ်ပညာရပ်တွေဟာကောင်းကောင်းနေခြင်းကောင်းကောင်းစားခြင်းကောင်းကောင်းဝတ်ခြင်းကျန်းကျန်းမာမာနေခြင်းနဲ့ရူပခန္ဓာရဲ့တောင်းဆိုချက်ကိုတင်ညက်ခန္ဓာကဖြည့်ဆည်းထောက်ပံ့ပြီးတော့ဒီနေ့လူလောကကြီးကျင်လည်နေကြတာမဟုတ်ဘူးလားဟုတ်တယ်အဲ့ဒီတော့သင်္ခါရခန္ဓာရဲ့သဘောကိုပြန်ကြည့်လိုက်ရင်ဆိုရင်ဦးဇင်းတို့ပုဂ္ဂိုလ်တဦးတဦးဟာလက်ရှိအခြေအနေတရက်ရက်မှာအစဉ်တစိုက်အမြဲတမ်းနေလိုတဲ့ဆန္ဒမရှိကြဘူးတစ်ဆင့်ပြီးတစ်ဆင့်ထပ်ထပ်ပြီးတော့တိုးတိုးပြီးတော့မလိုချင်နေဘူးလားလိုချင်တယ်မိမိတို့လက်ရှိအနေထားကနေပြီးတော့နောက်ထပ်တိုးပြီးတော့လိုချင်တဲ့လိုအပ်ချက်တွေကဘယ်သူကနေထမ်းဆောင်တာလဲဆိုရင်သင်္ခါရခန္ဓာကနေထမ်းဆောင်ပေးနေတာပဲဒါကြောင့်မို့မိမိတို့အနေနဲ့ကောင်းကောင်းဝတ်ခြင်းတယ်ဆိုတာကိုရအောင်ဝတ်ခွင့်ရအောင်အတွက်သင်္ခါရခန္ဓာကနေပံ့ပိုးပေးတယ်ကောင်းကောင်းစားခြင်းတာကိုစားခွင့်ရအောင်အတွက်သင်္ခါရခန္ဓာကနေပံ့ပိုးပေးနေတယ်ကောင်းကောင်းနေခြင်းနဲ့ကြကြမာမာဖြစ်ခြင်းနဲ့ဆိုတဲ့အရာတွေကိုလည်းပဲသင်္ခါရခန္ဓာကနေဖြစ်စည်းပေးနေတယ်။ဒါဆိုလို့ရှိရင်ခုသင်္ခါရခန္ဓာရဲ့တောင်းဆိုချက်အလိုဆန္ဒကိုဖြစ်စည်းပေးနေရတဲ့ပုဂ္ဂိုလ်တွေလို့ဒါသဘောပေါက်နိုင်လောက်တယ်နော်။နောက်တစ်ခုတိုးတက်အောင်ကြီးပွားအောင်သင်္ခါရခန္ဓာကပြုစုပြောထုံပြောထောင်နေုံနဲ့သိပြီးမကျေနပ်ကြဘူး။ဦးစင်းတို့စိတ်ဟာဘင်ကိုအတိုင်းဆိုရင်ဖြူပြင်းဖြူစင်းမွန်မြတ်တဲ့သဘောမရှိဘူးလားဒါကြောင့်မို့ဖြူစင်မြင့်မြတ်တဲ့သဘောထားတွေဟာလေသူတော်ကောင်းတွေမှာမဖြစ်ပေါ်နေကြဘူးလားဒါဖြူစင်နဲ့စိတ်ရဲ့တောင်းဆိုချက်ပဲဒါကြောင့်မို့မြင့်မြတ်တဲ့စိတ်ဓာတ်တွေရှိဖို့မြင့်မြတ်တဲ့အသိဉာဏ်တွေရရှိဖို့ဝိညာဉ်နဲ့ခန္ဓာလို့ခေါ်တဲ့ဒီခန္ဓာကတောင်းဆိုတဲ့အတွက်ကြောင့်မို့ဒီနေ့အတွေ့အခေါ်ပညာရက်တွေဟာပေါ်ထွန်းလာခဲ့ရခြင်းပဲဖြစ်တယ်။ဒသတိကဗေဒဆိုတဲ့ပညာရက်တွေဟာလည်းဝိညာဉ်နဲ့ခန္ဓာကိုအကြောင်းပြုပြီးဖြစ်ပေါ်လာရခြင်းပဲဖြစ်တယ်။ဒီနေ့ဘာသာရေးပေါင်းစုံပေါ်ထွန်းလာရခြင်းဟာလည်းပဲဝိညာဉ်နဲ့ခန္ဓာရဲ့တောင်းဆိုချက်ပဲဖြစ်တယ်။ဝိညာဉ်နဲ့ခန္ဓာရဲ့တောင်းဆိုချက်ဟာကောင်းတဲ့ဘက်မှာလည်းရှိတယ်။ဒါခါလဲဒီအကုသိုလ်စေတသိက်တွေရဲ့ခြေလှယ်မှုကိုမခံရသေးတဲ့အချိန်မှာတော့စိတ်ဟာဖြူစင်းနေတယ်။အကုသိုလ်စေတသိက်တွေရဲ့ခြေလှယ်မှုကိုခံရတဲ့အခါမှာဝိညာဉ်နဲ့ခန္ဓာရဲ့တောင်းဆိုခြင်းချက်တွေကပုံစံမပြောင်းသွားဘူးလား။ထောင်းသားကြလေ။ဒါဆိုလို့ရှိရင်ဒီနေ့အားလုံးဟာဒီခန္ဓာ၅ပါးရဲ့တောင်းဆိုချက်ဒီခန္ဓာ၅ပါးရဲ့အလိုတွေကိုဖြည့်ဆည်းပေးနေကြတယ်။လောကကြီးလို့ပြောလို့ရှိရင်မမှန်ဘူးလား။ဗန္ဒီဒီခန္ဓာ၅ပါးရဲ့ပုံစံမှန်တောင်းဆိုမှုကိုရဖို့ဆိုတာကလူတွေရဲ့ကိုကျင့်တရားကောင်းမွန်ခိုင်မာမှုအပေါ်မှာများစွာနေတယ်။ကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်တယောက်ဟာရူပခန္ဓာကတောင်းဆိုတဲ့တောင်းဆိုချက်ဟာပုံစံကျတဲ့တောင်းဆိုမှုဖြစ်တော့မလား။ဟုတ်ပြီကိုကျင့်တရားကောင်းနေတဲ့ပုဂ္ဂိုလ်တယောက်ဟာရူပခန္ဓာကတောင်းဆိုတဲ့တောင်းဆိုချက်ဟာပုံစံမကျဘူးဆိုရင်သူခွင့်မပြုဘူး။ဒါဆိုရင်ပုံစံမှန်တဲ့တောင်းဆိုမှုရရှိဖို့ဆိုတာကကိုကျင့်တရားကောင်းခြင်းပေါ်မှာမိနေတယ်ဝိရဏေခန္ဓာကတောင်းဆိုတဲ့တောင်းဆိုချက်ဟာလည်းပဲကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်ရဲ့တောင်းဆိုမှုကပုံစံမှန်တဲ့တောင်းဆိုမှုဖြစ်မယ်ကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်ရဲ့တောင်းဆိုမှုကတော့ဝိရဏေခန္ဓာရဲ့တောင်းဆိုမှုကပုံစံမှန်မှာမဟုတ်ဘူးနော်ဒီလိုပဲသင်္ညေခန္ဓာရဲ့တောင်းဆိုမှုသင်္ခါရခန္ဓာရဲ့တောင်းဆိုမှုဝိညာဉ်နဲ့ခန္ဓာရဲ့တောင်းဆိုမှုပုံစံမှန်ဖို့ဆိုရလဲပဲကိုကျင့်တရားကောင်းဖို့သိလို့တယ်ကိုကျင့်တရားကောင်းဖို့ဆိုတာကသီလဆိုတဲ့တရားတွေကိုဖြစ်ခြင်းမှမဟုတ်ဘူးလားသီလကိုမဖြစ်ခြင်းဘာပဲလဲကိုကျင့်တရားကောင်းခြင်းဆိုတာကဖြစ်လာပါမလားဖြစ်လာဘူးဒါကြောင့်မို့မိမိတို့ဟာမိမိတို့ရဲ့အကျိုးစီးပွားကိုတကယ်ဖြစ်ခြင်းလေဆိုရင်ခန္ဓာ၅ပါးရဲ့တောင်းဆိုချက်တွေကိုတောင်းဆိုသမျှလူဖြစ်နေရတဲ့ပုဂ္ဂိုလ်များပြီးပြီးကိုယ်ချင်းတရားကောင်းခြင်းဆိုတဲ့သီလကိုစောင့်တည်ခြင်းနဲ့မိမိတို့ရဲ့တောင်းဆိုချက်တွေကိုထိမ့်သိမ့်ပေးဖို့စောင့်ရှောက်ပေးဖို့တော့အရေးကြီးတယ်
ဘာဖြစ်လို့လဲဆိုရင်ဥစဉ်တို့ဒီလောကလုံးမှာအနိဋ္ဌာယုံတွေမြောက်များစွာဖြစ်နေတယ်ဥစဉ်တို့နိုင်ငံတိုင်းကိုကြည့်လိုက်မယ်ဆိုရင်လည်းပဲပုံစံမကျတဲ့ဖြစ်ရတွေကလည်းများစွာဖြစ်နေကြတယ်ဒါပုံစံမမှန်တဲ့ခန္ဓာ၅ပါးရဲ့တောင်းဆိုချက်ကိုဖြစ်စည်းနေကြတဲ့အတွက်ကြောင့်ဒီလိုမလျော်တဲ့အနိဋ္ဌာယုံတွေဖြစ်နေရတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်တိုင်းပြည်တစ်ခုကိုတိဆောက်ထားတယ်ဆိုတာကဒီတိုင်းပြည်မှာနေထိုင်နေတဲ့ပုဂ္ဂိုလ်တွေနဲ့တိဆောက်ထားခြင်းသာဖြစ်ပါတယ်ဒီတိုင်းပြည်မှာနေထိုင်နေတဲ့ပုဂ္ဂိုလ်တွေရဲ့ကိုခြင်းတရားတွေကမကောင်းကြတော့ဘူးဆိုတဲ့အခါမှာကိုခြင်းတရားမကောင်းတဲ့လူမျိုးများစွာရဲ့ခန္ဓာ၅ပါးကတောင်းဆိုတဲ့တောင်းဆိုချက်တွေဟာလည်းပဲပုံစံမမှန်တဲ့တောင်းဆိုချက်တွေဖြစ်လာတာဖြစ်တဲ့အတွက်အဲ့ဒီတိုင်းပြည်ကတုတ်တဲ့ကောင်းမွန်ပြီးတော့ငြိမ်သက်အေးချမ်းနေတဲ့တိုင်းပြည်ဖြစ်ပါတော့မလားဖြစ်နိုင်တော့ဘူးဒါကြောင့်ဘဝရရှိခြင်းနဲ့အတူရရှိလာတဲ့ခန္ဓာ၅ပါးရဲ့တောင်းဆိုချက်ကိုပြီးပြီးတော့ဒီခန္ဓာ၅ပါးရဲ့တောင်းဆိုချက်ကိုကိုကျင့်တရားနဲ့ထိန်းချုပ်ခြင်းရှိခြင်းမရှိခြင်းပေါ်မှာပြီးပြီးတိုင်းပြည်ရဲ့တုတ်တဲ့မှုဆွေယုံမှုတွေဟာဖြစ်နေကြတယ်ဘုရင်တို့နည်းနည်းလေးအောက်ကိုလျှော့ချလိုက်ဒီနယ်တစ်ခုမှာတုတ်တက်မှုဆွေယုံမှုဖြစ်တယ်မဖြစ်ဘူးဒီခန္ဓာ၅ပါးရဲ့တောင်းဆိုမှုပုံစံကြမှာကြဒါလေးဒီပုံမှာပြီးနေတယ်မြို့တစ်မြို့ရဲ့တုတ်တက်မှုရှိမရှိခန္ဓာ၅ပါးရဲ့တောင်းဆိုချက်ပုံမှာပုံစံကြမှာကြဒီပုံမှာပြီးနေတယ်မိသားစုတစုမှာတုတ်တက်မှုတွေရှိမရှိငြိမ်းချမ်းမှုတွေရှိမရှိဒါတွေဟာလည်းမိသားစုဝင်တွေမှာရှိနေတဲ့ခန္ဓာ၅ပါးရဲ့တောင်းဆိုမှုပုံမှာများစွာပြီးနေတယ်ဘုရင်တို့ဖောက်တော်ရသာသနာရိတ်တာကြီးမှာငြိမ်သက်မှုတွေချမ်းသာမှုတွေညီညွတ်မှုတွေဒီလိုဖြစ်တည်နေဖို့ဆိုတာကကိုကျင့်တရားဆိုတဲ့အရာပေါ်မှာမှီပြီးတော့ခန္ဓာ၅ပါးရဲ့တောင်းဆိုမှုတွေကိုပုံစံမှန်ပြောင်းလဲပေးလိုက်ပါမှဖြစ်နိုင်တာမဟုတ်ဘူးလားဟုတ်တယ်ဘုရားပွင့်တော်မူခဲ့တဲ့အိန္ဒိယတိုင်းပြည်ကြီးမှာသာသနာတော်ကြီးဟာလုံလုံကြီးမကွယ်ခဲ့ဘူးလားသာသနာတော်ကြီး꽌ခဲ့တယ်အတိုင်းပဲသာသနာတော်ကြီးယက်တီပြီးတော့ထွန်းလင်းတောက်ပါခဲ့တယ်ဇေဒဝန်ကျောင်းတဲ့တော်ကြီးကဲ့သို့သောကျောင်းတဲ့ကြီးတွေဒီလိုကျောင်းတဲ့ကြီးတွေဟာလည်းတစ်ချိန်မှာပြည့်ပြုံးသွားကြတာပဲဒီလိုပဲဦးဇင်းတို့ဟောတော်ရသာသနာရေးသားကြီးဟာလည်းအရှိန်အဟုန်နဲ့တိုးတက်နေတယ်ဒီတိုးတက်မှုတွေဟာရေရှည်တည်တံ့မှုဦးဇင်းတို့မှာဆန္ဒများစွာရှိတယ်ဒီနေ့တရားနာပြည့်သက်ဒီမှာလည်းဒီလိုဆန္ဒများစွာရှိမယ်တရားကျင့်နေတဲ့ပြည့်သက်တွေမှာဒီလိုဆန္ဒများစွာရှိမယ်လို့ပြောမယ်ဆိုမမှန်ဘူးလားဒါဆိုရင်မိမိတို့ရဲ့ကိုကျင့်တရားတွေကိုမိမိတို့ကမလုပ်ပြရမယ်ဖြူစင်အောင်ဆောက်ရှောက်ပြရမယ်အဲ့ဒီတော့မှမိမိတို့ရဲ့ခန္ဓာ၅ပါးတောင်းဆိုမှုတွေဟာပုံစံကြတဲ့တောင်းဆိုမှုတွေဖြစ်လာမှာမဟုတ်ဘူးလားဟုတ်တယ်တယောက်အားနဲ့မရနိုင်ပါဘူးအများအားနဲ့တိဆောက်ပါမှဒီလောက်ကြီးကျယ်နေတဲ့သာသနာတော်ကြီးကိုထိမ့်သိမ်းဆောက်ရှောက်လို့ရမှာကြည် بوا တုတ်တက်လာအောင်လုပ်လို့ရမှာရေရှည်တည်တတ်နေအောင်လုပ်လို့ရမှာဖြစ်တယ်။ဒါကြောင့်မို့မိမိတို့ရဲ့အတ္တဆိုတဲ့အရာကိုဖြည့်ဆည်းဖို့တဲ့ပြရဆိုတဲ့အရာကိုဖြည့်ဆည်းမယ်လို့ဒီ بوا ကလေးကိုအရင်တည်ပြီးတော့ကြိုးစားလိုက်ဖို့ကြိုးစားနေကြစမ်းပါတို့ဥစဉ်ကတော့ဆန္ဒပြုခြင်းနဲ့နော်။မိမိတို့ခန္ဓာ၅ပါးကနေတောင်းဆိုတဲ့အရာကအတ္တရဲ့တောင်းဆိုမှုမဟုတ်ဘူးလား။အတ္တရဲ့တောင်းဆိုမှုကိုပြုရင်ပြရနဲ့ဆန့်ကျင်တတ်မဖြစ်ဘူးလား။ဖြစ်ရင်အများအကျိုးကိုမဆောင်နိုင်ရဲ့အများအကျိုးအတွက်တည်ထောင်ထားတဲ့သာသနာတော်ကြီးဟာမကြခင်မပြတ်သုံးသွားနိုင်ဘူးလားပြတ်သုံးသွားနိုင်တယ်ဒါကြောင့်မို့အတ္တကိုချိန်မုံးဖို့ကြိုးစားဖို့သာသနာတော်ကြီးတဲ့ကိုရံပြူလာကြတယ်တိနာရှင်ဝတ်လာကြတယ်တရားလာအထုကြတယ်ရည်ရွယ်ချက်ကမှန်ကြတယ်ဒါပေမဲ့တက္ကဒိဋ္ဌိဆိုတဲ့ငံဆွေတန်လန်ရှိနေတဲ့ပုဂ္ဂိုလ်များစွာကပိုပြီးများတဲ့အတွက်ကြောင့်မို့ရူပခန္ဓာကတောင်းဆိုမှုကိုငါရဲ့တောင်းဆိုမှုလို့ဒီလိုသဘောပေါက်တယ်။ခံစားလိုတဲ့ဝေဒနာခန္ဓာရဲ့တောင်းဆိုမှုကိုလည်းငါခံစားလိုတယ်ဆိုတဲ့ပုံစံနဲ့သဘောပေါက်တယ်။တိညာခန္ဓာရဲ့တောင်းဆိုမှုကိုလည်းငါခံစားလိုတယ်ဆိုတဲ့တက္ကာဒိဋ္ဌိနဲ့ဆွေးယူတယ်။သင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာတွေလည်းဒီသဘောတိုင်းပဲမဟုတ်ဘူးလား။ဒါဆိုလို့ရှိရင်ပုဂ္ဂိုလ်တယောက်ဟာမှန်ကန်တဲ့အလုပ်တွေကိုလုပ်နေပေမဲ့မိမိရဲ့မျက်လုံးထဲမှာမိမိရဲ့အတ္တကိုဖြည့်ဆည်းဖို့ရန်အတွက်ကာကွယ်ထားတဲ့ပုဂ္ဂိုလ်ဖြတ်သိမ်းထားတဲ့ပုဂ္ဂိုလ်တယောက်လို့တကယ်စူးစမ်းပန်းစားလုပ်နေတဲ့ပုဂ္ဂိုလ်တယောက်ပေါ်မှာတော့မှအ
Atin lwe ma mu ri ma phit la ja bu la. Da atta so de tabo tiya bo ma chi khan tha de khana nga ba ye taung su mu be phit ba. Dilo ya li ri ya mi mi ru a lo ma phit ni ja de. Da li ri ko mi mi ru wa khawa cha bi ro. Na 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 li ri ko chu nei bi ro. A mya a chu twe mi mi ru ye ကျောင်းရှာဆက်စုပ်ွယ်ကောင်းနေတဲ့ဒီခန္ဓာကြီးကိုငါတို့အတုံးချကြတော့မင်းဒီလိုစိတ်တက်ကလေးတွေကိုပြုခင်ကြောင်းလေးပို့မကောင်းဘူးလားကောင်းတယ်တက်ကနေထိတန်လန့်ရှိနေတဲ့ပုဂ္ဂိုလ်မှာမပြုတ်နိုင်တဲ့ကံဆိုတာကရှိလားမရှိဘူးအမိကိုလည်းတက်ရဲတယ်အဖကိုလည်းတက်ရဲတယ်ရဟန္တာကိုလည်းတက်ရဲတယ်ဘုရားရှင်ကိုသွေးစင်းတည်အောင်လဲလုပ်ရဲတယ်တန်ခါကိုလည်းသင်ခွဲရဲတယ် ဒီလိုအလုံးတရားကြီးကျယ်တဲ့ဂရုကံကြီးတွေကိုထူထောင်နိုင်တဲ့ထူထောင်ဝန်းတဲ့ပုဂ္ဂိုလ်များဟာပုထုဇဉ်လို့ခေါ်တဲ့တက္ကာတိတ္တိတန်လန့်ရှိတဲ့ပုဂ္ဂိုလ်များဖြစ်တဲ့အတွက်ကြောင့်မှားနိုင်တဲ့ပုဂ္ဂိုလ်တွေလို့ပြောရင်မရဘူးလားမှားနိုင်တယ်ဆိုတာကိုမှားနိုင်တဲ့သိဖို့လိုတယ်မှားတော့မယ်ဆိုတဲ့တောင်းဆိုချက်တွေကိုတတိရှင်ပြီးထိန်းလိုက်ရင်မရဘူးလား အပ္ပမဒေနသံပါတိထာလို့ပြောတဲ့စကားဟာအကျိုးစီးပွားရှိဖို့ရန်ပြောတဲ့စကားမဟုတ်ဘူးလားမိတို့ရဲ့ခန္ဓာ၅ပါးကပုံစံမမှန်တဲ့တောင်းဆိုမှုတွေဖြစ်လာတဲ့အခါမှာအပ္ပမဒတရားလို့ခေါ်တဲ့မမိမလျော်ခြင်းတတိတရားကိုလက်ခံထားတာတွေပုဂ္ဂိုလ်တယောက်ပါကာယကံမလျော်မှုမစီကံမလျော်မှုတွေဖြစ်ပါတော့မလားဖြစ်တော့ဘူးဒါဆိုရင်မိမိတို့အတူတကွနေတဲ့ရှင်တွဲနေတိုင်းကြတဲ့ပုဂ္ဂိုလ်ချင်းချင်းပါ
ဒါဆိုလို့ရှိရင်ဒီနေ့ဒီလောကလိုငြိမ်းချမ်းဖို့ဆိုလို့ရှိရင်မိမိတို့ရဲ့ခန္ဓာ၅ပါးတောင်းဆိုမှုတွေကိုပုံစံမှန်နဲ့လေ့ကျင့်ပေးဖို့ထိမ့်သိမ်းပေးဖို့ဆောက်ရှောက်ပေးဖို့ချိုးနှိမ်ပေးဖို့မလိုဘူးလားလိုတယ်ဒါကြောင့်လည်းပဲဦးစင်းတို့အင်္ဂလိပ်ဆရာဘုရားနဲ့သင်ကြားပေးနေတဲ့အချိန်တုန်းကပေါ့လေတပြည့်များအကျိုးရှိစေခြင်းကဆိုပြီးတော့ကောင်းမွန်တဲ့စာစဉ်ကလေးတွေကိုစုစည်းပြီးတော့ထုတ်ပေးခဲ့ပူပါတယ်အဲ့ဒီအဲမှာစာသားလေးတစ်ခုကိုပေါ့ဦးစင်းတို့နည်းနည်းလေးပြောချင်တယ် States are made not from rocks and trees but from the characters of their citizens လို့ပြောတယ်ဘာပြောလဲ States are made တိုင်းပြည်ကိုတည်ဆောက်ထားတယ်Not from rocks and trees. ကျောက်ခဲတွေနဲ့တစ်ပင်တွေနဲ့တိဆောက်ထားတာဟုတ်လားမဟုတ်ဘူး But from the characters of their citizens. သူတို့တိုင်းပြည်မှာနေထိုင်နေတဲ့ပုဂ္ဂိုလ်တွေရဲ့ကိုကျင့်တရားပေါ်မှာမိပြီးတော့တိုင်းပြည်ကိုတိဆောက်ထားတာမဟုတ်ဘူးလားဒါကြောင့်မို့ဒီခန္ဓာ၅ပါးရဲ့တောင်းဆိုမှုဆိုတာကကိုကျင့်တရားကိုအခြေခံပါမှကောင်းနိုင်တဲ့အတွက်ကိုကျင့်တရားမှုအခြေခံပြီးတော့မထားတဲ့တိုင်းပြည်တွေမှာရှိတဲ့ပုဂ္ဂိုလ်တွေရဲ့တိဆောက်မှုဟာကောင်းမွန်တဲ့တိုးတက်တဲ့ကြီးပွားတဲ့အေးချမ်းတဲ့တိုင်းပြည်တစ်ခုမဖြစ်လာနိုင်တော့ဘူးเนาะဒါကြောင့်မို့ဘေးငယ်တဲ့အဖွဲ့အစည်းကနေတဆင့်ကြီးကျယ်တဲ့တိုင်းပြည်များအထိတစ်ကမ္ဘာလုံးနဲ့ဂျုံပြီးကြီးလိုက်နေဆိုရင်မိမိတို့ရဲ့ကိုယ်ချင်းတရားဒီပေါ်မှာမိနေတဲ့ခန္ဓာ၅ပါးရဲ့တောင်းဆိုမှုကလေးတွေကိုဖြစ်ပေါ်ရန်အတွက်တတိရှိရှိနဲ့ကြိုးစားကြပါလို့ဥစဉ်တိုက်တွန်းပါတယ်နော်ဟုတ်ပြီဥစဉ်တို့ကောင်းမွန်တဲ့လူဝန်ကျင်ကြီးဖြစ်အောင်ဘယ်လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့လိုသလဲဘယ်လိုအပ်ချက်ကိုဖြည့်ဆည်းပေးလိုက်လဲဆိုရင်တော့ကောင်းမွန်တဲ့လူဝန်ကျင်ကြီးတစ်ခုဖြစ်လာမယ်သင်ငယ်တဲ့ဝန်ကျင်ကနေစကြီးကျယ်တဲ့ဝန်ကျင်အထိတိုင်းပြည်အထိတကဘာလုံးအထိရည်ရွယ်ပြီးပြောတာပါဘုရင်တို့ခန္ဓာ၅ပါးကိုတနည်းပြောရင်ရုပ်နာနှပါးလို့ပြောရင်မရဘူးလားဒါဆိုရင်ရုပ်ပိုင်းဆိုင်ရာလိုအပ်ချက်တွေကိုဖြည့်ဆည်းဖို့ဆိုတဲ့အပိုင်းလို့ပြောလို့ရတယ်လို့နာခန္ဓာ၄ပါးကိုနာပိုင်းဆိုင်ရာကိုဖြည့်ဆည်းဖို့လိုတဲ့အပိုင်းလို့တနည်းပြောလို့မရဘူးလားရတယ်ရုပ်ပိုင်းဆိုင်ရာလိုအပ်ချက်တွေကတော့အလုံးဖြည့်ဆည်းကြရမှာပါဘဝရှိနေရင်စားဖို့လိုတယ်နေဖို့လိုတယ်ဝတ်ဖို့လိုတယ်ကြမ်းကြမ်းမှမှနဲ့နေထိုင်နိုင်ဖို့လိုတယ်ဒီလောကထဲမှာနေထိုင်တဲ့ပုဂ္ဂိုလ်တွေမှလိုအပ်တာမဟုတ်ဘူးဒီနေ့တရားအထုတ်နေတဲ့ဥစဉ်တို့တွေဟာလည်းပဲတခါတခါမှပေါင်းတော်ကောင်းတွေရဲ့ပစ္စည်းလေးပါထောက်ပံ့မှုပေါ်မှာမမီခိုနေရဘူးလားမီခိုနေရတယ်ဒါကြောင့်မို့
အားလုံးဟာကိန်းကျုံမြေကျုံကမ်းမြေသွားနေကြရတဲ့အတွက်ကြောင့်ကိုပြပြတတနဲ့လှူဆောင်ဖို့ကတော့လိုတယ်တိရိစ္ဆာန်တွေလည်းလိုအပ်တဲ့ဒီလိုအပ်ချက်တွေကိုလောက်ပဲဗရာဏပြုပြီးတော့စိတ်ရဲ့လိုအပ်ချက်တွေကိုမိမိတို့ကလက်လျှူရှုထားမယ်ဆိုရင်တော့မလျော်ဘူးလို့ပြောရမှာဖြစ်တယ်နော်အဲ့တော့စိတ်နှလုံးရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီတရားကိုဟောဖို့ကဗရာဏရည်ရွယ်ချက်ဖြစ်ပါလေဦးဇင်းတို့ဒီနေ့လောကကြီးမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေပေါ့ဒုတိယောက်ထဲနဲ့နေထိုင်လို့ရတဲ့သဘောမရှိဘူးအများနဲ့ပေါင်းစည်းပြီးတော့နေထိုင်ကြရတယ်အများနဲ့ပေါင်းစည်းပြီးအလုပ်တွေကိုလုပ်ကံကြရတယ်အဲ့လိုလုပ်ကံကြရတဲ့အခါမှာလူတွေရဲ့စိတ်နှလုံးမှာလိုအပ်နေတဲ့လိုအပ်ချက်ကလေးတွေကိုဖြည့်ဆည်းပေးဖို့တိတ်လိုတယ်လူတွေဘာတွေလုံနေကြသလဲဒီလိုအပ်ချက်ကလေးတွေကိုမိမိတို့ကဖြည့်ဆည်းတတ်ဖို့လိုတယ်မိမိဖြည့်ဆည်းတတ်ရင်မိမိရဲ့ချမ်းသာခြင်းဖြစ်တယ်လို့သူတစ်ပါးရဲ့ချမ်းသာခြင်းလည်းဖြစ်တယ်။အဲ့ဒီဖြည့်ဆည်းမှုတွေကိုဖြည့်ဆည်းပေးဖို့ရန်အတွက်ဘယ်လိုပုံစံနဲ့ဖြည့်ဆည်းပေးရမလဲ။ဒီလိုမြတ်စွာဘုရားဟောထားတယ်လေဆိုရင်ဦးဇင်းတို့အင်္ဂုတ္တရနိကေမပေါ့စတုကနိပတ်မှာဦးဇင်းတို့သင်္ကဝုထုတုတ်တန်ဆိုပြီးတုတ်တန်လေးတစ်ခုနားထားပါလေနော်။အဲ့ဒီတုတ်တန်မှာမြတ်စွာဘုရားဗာမိတယ်လေ။သတ္တရိမာနိဘိခဝေသင်္ကဝုထုနိကတမာနိသတ္တာရိဘိက္ခဝေစိတာယံတုသင်္ကဝုထုနိကြီးမြောက်ချောင်းသင်္ကဝုထုတို့သည်ဣမာနိသတ္တာရိလေးမျိုးတို့ပါသည်ကြီးမြောက်ချောင်းသင်္ကဝုထုဆိုတာကဤလေးမျိုးတို့ပါပဲလို့မြတ်စွာဘုရားရှင်ပြောတယ်ကတမာနိသတ္တာရိအဘယ်လေးမျိုးတို့နည်းဟုမူကားသနံတရားဝုဇ္ဇာသာသရိယသမာနတ္တတာဒါနံပေကံဆွန်ချဲခြင်း၎င်းပေယဝုဇ္ဇာချစ်ပွဲစကားကိုဆိုခြင်း၎င်းအထာသရိယကျိုးစီးပွားကိုခြင်းခြင်း၎င်းသမာနတ္တတာကုတုထားခြင်းဝါပြောက်ပြီးခံစားခြင်း၎င်းဣမာနိဣတရားတို့သည်သင်္ကဝုထုနိကြည်မြောင်ကြောင့်သင်္ကဝုထုတို့မိကုန်၏ဣမာနိခောဘိက္ခဝေသတ္တာရိသင်္ကဝုထုနိတိဘိက္ခဝေတန်တရာဘိကုရှုလေရှိကြကုန်သောစေတယံတို့ဣမာနိသတ္တာရိဒါနပိယဝုဇ္ဇာအထာသရိယသမာနတ္တတာဟုသောဤတရားလေးပါတို့သည်သင်္ကဝုထုနိသင်္ကဝုထုတို့မိကုန်၏ဟူ၍တထာလူနတ်တို့၏ဆရာမြတ်စွာဘုရားသည်ဝောစာကရုဏာရှိထာမေတ္တာဖြင့်ဟောကြားတော်မူဖြစ်ပါ၏တည်ဘဝရရှိလာတဲ့ပုဂ္ဂိုလ်တိုင်းရူပခန္ဓာဝေဒနာခန္ဓာသင်္ကြန်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုရရှိထားကြတဲ့အတိုင်းပဲဒီခန္ဓာတွေကတောင်းဆိုနေတဲ့ပုဂ္ဂိုလ်များသာဖြစ်ကြတဲ့အတွက်ဒီလိုတောင်းဆိုမှုတွေကစိတ်ကနေစိတ်ဆော်လို့ဖြစ်ပေါ်လာတဲ့တောင်းဆိုမှုတွေမဟုတ်ဘူးလားဒါတနည်းပြောရင်စိတ်ရဲ့လိုအပ်ချက်လို့မပြောနိုင်ဘူးလားပြောနိုင်တယ်ဒီရူပခန္ဓာရဲ့လိုအပ်ချက်လို့ခေါ်တဲ့ကောင်းကောင်းစားကြတဲ့ပုဂ္ဂိုလ်များရတ္တယုံကိုဒေတာတက်မဲ့တဲ့ပုဂ္ဂိုလ်များကိုရတ္တယုံကိုဖြစ်စီပေးလိုက်ခြင်းဆိုတဲ့အရာကိုပြုခြင်းဟာဒါနမှုကိုပြုခြင်းပဲသင်္ကဝုထုတဲကဒေကံစွန့်ကြဲခြင်းဆိုတဲ့အမှုကိုပြုခြင်းပဲဥစဉ်တို့ဖျားလက်တဲ့ဒေါ်တုံးကလည်းပဲเจ้าเนี่ยก็ตัดตายะเหมี่ยดิปุคละตัดตายะเลยเหมี่ยดิอาหารบุญสนะตัดตายะก็ไม่เหมี่ยได้ไอ้ตัวเจ้าเตียตูไม่อยากแก่ดิปุคคูตรอก้องปุคคูนี่ญาษาไม่ရှိแก่กูล่ะมาติกะมาตาสุดิปุคคูแก่ดูโตตรอก้องปุคคูดูอภิญญ์เลยยะพี่တော့มิมิเยตารอยะหันดอฤเยโลอัจเจกูမိမိရဲ့ဉာဏ်နဲ့ပိုင်းခြားပြီးသိတဲ့အတွက်ကြောင့်ဖြည့်ဆည်းပေးလိုက်တဲ့အတွက်ဒီဟန်တော်တွေအားယဟန်တော်မဖြစ်သွားကြဘူးလားဟုတ်ပြီဒါကြောင့်မို့ဒ
ဒါနဆိုတဲ့ဘေးကန်းဆွန်ကြဲခြင်းဆိုတဲ့အပိုင်းမှာကောင်းမွန်တဲ့ရတ္တယုံတွေဟာလေတရားသူရဖို့ရန်အတွက်များစွာမလိုနေဘူးလားလိုနေတယ်ဒါကြောင့်မို့ကြီးမြောက်ကြောင်းသင်္ကဝတ္ထုကိုဖြည့်ဆည်းလိုက်ခြင်းဟာလိုအပ်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်နှလုံးရဲ့အလိုကိုဖြည့်ဆည်းပေးလိုက်တာမဟုတ်ဘူးလားဘောဇနာတက်ပါရမြတ်သွားပြီဆိုတဲ့အခါမှာဒီဘောဇင်ကိုအကြောင်းပြုပြီးတော့စိတ်တရားညီတဲ့အေးချမ်းပြီးတရားကျင့်တဲ့အခါမှာလွန်စွာမှဓမ္မတိတွေလည်းထူထောင်နိုင်ကြတဲ့အတွက်ကြောင့်မို့ဒီလိုမှုဟာတရားကျင့်ကြံနေတဲ့ပုဂ္ဂိုလ်တွေကိုလည်းပဲသူတို့ရဲ့စိတ်နှလုံးတွေကိုဖြည့်ဆည်းပေးတဲ့ဖြည့်ဆည်းခြင်းလို့မပြောနိုင်ဘူးလားပြောနိုင်တယ်လူပုဂ္ဂိုလ်တွေအချင်းချင်းမှလည်းပဲစင်ရင်နှမ်းပါနေတဲ့ပုဂ္ဂိုလ်တွေရှိကြတယ်မိမိတို့ကသူတို့ထက်ပိုပြီးပြည့်စုံနေကြတယ်ဆိုလို့ရှိရင်မိမိတို့ဘက်ကလည်းဒီရာလေးတွေကိုဖြည့်ဆည်းပေးဖို့မလိုဘူးလားဒီလိုဖြည့်ဆည်းပေးမှုလေးတွေကိုဖြည့်ဆည်းခံရတဲ့ပုဂ္ဂိုလ်တွေရဲ့စိတ်နှလုံးတွေဟာအေးချမ်းသွားကြဘူးလားအေးချမ်းသွားတယ်ဆိုလို့ရှိရင်ငတ်မို့ခေါင်းပါမှုဆိုတဲ့ຢာကမိမိနဲ့ဆက်ဆက်နေတဲ့ပုဂ္ဂိုလ်တွေမှာမဖြစ်ကြတော့ဘူးဆိုရင်သူတို့ရဲ့ကိုကျင့်တရားတွေဟာလည်းပဲကောင်းလာဖို့မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်မို့မိမိတို့ဘလောက်ပဲရှာဖွေထားကြပါစေနောက်ဆုံးတော့မိမိတို့အားလုံးကိုခြံထားခဲ့ကြရမှာပဲမိမိတို့မရှိတဲ့နောက်မှာပုံစံမကျတဲ့သုံးဆောင်မှုကိုသုံးဆောင်ပြီးတော့ဖြုံးနှီးမဲ့ပုဂ္ဂိုလ်တွေလက်မှာခြံထားခဲ့ကြရမှာပဲဒါကြောင့်မို့လူသားတွေရဲ့စိတ်နှလုံး